still left with us, Dan, all the rest.
ပါဏာတစ်ခါပြီးနဲ့ဆက်ပြီးတော့ခြိပြရတယ်ပါလေပရိဟာရကပုဂ္ဂိုလ်ရဲ့နှလုံးသွင်းနဲ့အဖြေကိုပေါင်းကြရတဲ့ဟာရဲ့ဆိုတော့မကုလားမလဲမကုလားမယ်ဟုတ်ပြီလားဒါမျိုးလေးတွေလာတာပေါ့နော်ဒီနာလေးတွေဆိုရင်မတော်ဒီနာလို့ဆိုဘာကြည့်လို့ရမလဲဆိုတော့နော်အဲအသာဂရာသမဏ၅မှာကြည့်တယ်ပေါ့ဣသဇာကိနေနဟိနဝန္တောကိသာပိသဆောင်ရတိအောက်ဆုံးမှာနော်ဉာဏ်စီရောလာတော့တန့်တူတယ်နော်အောက်ဆုံးမှာဟောမကိသာပိနဲ့လာတယ်ဣသဇာဟိနေနဟိနဝန္တောကိသာပိသဆောင်ရတိအောမတိတုကာမတာယပနတ္တပဏ္ဏနဲ့လာတယ်ပြီးရောဝါစာယဝါစာပါလေပါစိတိယနာနော်ဟုတ်တယ်မို့လားဟောနော်ဒီမှာဆိုရင်စောရကဘောကစောရကထုံမယ်ဆိုနာနုကိစ္စာပြီကိုထည့်လိုက်ပြီးတော့နာနုနော်ခိနေနဟိနံဝရံတော်သစ္ဆံဝရတိနော်ဒီခိနေနဟိနံဝရတိဝရံတော်ဒီအယုတ်စကားနဲ့ပြောတဲ့အခါမှာမှန်သောစကားကိုပြောတယ်မဟုတ်လားနော်အထကတမဘာလဲဝါစာယဝါစာယဘာသိတိယဘာလို့အာဘဘာသိရမသိရတာလဲဆိုတော့ဟောထည့်လိုက်တယ်အောမတိတုကာမတာယဝါစာယဝါစာယဘာသိတိယတော့ဘာဝကြလို့ခေါ်တာလဲကိစ္စာပြီဝကြလို့ခေါ်တယ်ကိစ္စာပြီးဝကြလို့ပြောလိုက်တယ်နဲ့တော့ခေါင်းတက်ပြီးတော့ပြောတာကိစ္စာပြီးဝကြလို့ပြောရင်ကိစ္စာပြီးပါတယ်ဟုတ်ပြီလားကိစ္စာပြီးနဲ့ခြီထားတယ်ဆောရကပုံကိုရဲ့နှလုံးသွင်းလဲပါမယ်ဟုတ်ပြီလားပဏတထာပြီးပဏနိဗ္ဗာန်တထာပြီးနိဗ္ဗာန်လို့နဲ့ခြီပြီးတော့လာတယ်ပရိဟာရကပုံကိုရဲ့နှလုံးသွင်းနဲ့အဖြေလဲပါမယ်နော်အဲ့ဒါအဖြေလဲပါမယ်ဆိုပြီးတော့နော်ကိစ္စာပြီးဝကြနဲ့ပဏထထာပြီးဝကြဒီနှစ်ခုပေါင်းထားတာကိုပဲဘာလို့ခေါ်တာလဲကိစ္စာပြီးဝကြလို့ခေါ်တယ်။ကိစ္စာပြီးဝကြရရင်သောရကဘုကသုကဝကြရမယ်။သောရကဘုကသုကဝကြရရင်ဘာရမှာလဲ။နော်။ဒီသောရကဘုကသုကဝကြရရင်ဘာရမှာလဲ။ကိစ္စာပြီးဝကြရမယ်။သုနုရာပုသကအနေနဲ့မေးပါမလို့ကိစ္စာပြီးဝကြနဲ့ချီလာပြီဆိုရင်သောရကဘုကသုကထုတ်ခိုင်းမယ်ပေါ့ကွာ။အာသောရကဘုကသုကဝကြမျိုးရနိုင်တဲ့နေရာမျိုးတွေဆိုရင်ကိစ္စာပြီးဝကြမျိုးရေးခိုင်း။ဟာဒါကြီးကဘလို့မှလည်းဘာမှလည်းမပါဘူးကိစ္စာပြီးဘလို့ရေးရမလဲဆိုတာမျိုးတွေးရတယ်နော်အတွေးဖြစ်တဲ့ကိစ္စာပြီးဝကြတွေးမယ်ရေးကျင်တယ်ဆိုပထမဆုံးဟောတော့သုကအရင်ထုတ်ကြည့်တာနော်ဟုတ်ပြီလားသုကအရင်ထုတ်ကြည့်တာဟောဖြစ်တဲ့တို့သူကသုကထုတ်ပြီးတော့မှဟောသုကရှိတော့မှနေစဉ်းစားမှသုကဘောကဝကြကိုကိစ္စာပြီးဝကြလုပ်မယ်နောက်ပြီးတော့ပါလဲနော်ပရိဟာရကဘောကနဲ့ပရိဟာရကိုပေါင်းပြီးတော့ဘာဘောကြလုပ်မှလဲပဏ္ဏသာပြီးဝကြလုပ်မယ်ပဏ္ဏနိဗ္ဗာန်တစ်ခုနဲ့လည်းရတယ်တစ်ခါပြီးတော့ဘောသုံးတယ်ဒါကတော့ကိုယ့်ရဲ့သုံးတဲ့ပုံမှန်မှုတည်ပြီးတော့သုံးအဲဒါလေးတို့အရင်ဒီကိစ္စာပြီးဝကြလေးကိုပို့ပြီးသိတာတော့ဒါလေးလည်းသုတ်ကလေးအရင်လောက်ထားလိုက်ပါနော်နန္ဒုဖီနေနဟိနံဝရံတော်နန္ဒုဖီနေနဟိနံဝရံတော်သစ္ဆံဝရတိနော်ဒါသောရကဘောကမှန်သောစကားကိုပြောတာမဟုတ်လားဒီကတော့ပြောချင်တာဒါပဲသောရကပုဂ္ဂိုလ်ရဲ့လက်ကင်ထားတာကမှန်သောစကားကိုပြောတာမဟုတ်လားဒါပေမဲ့ဘာလို့အာဘတ်သိရတာလဲဘာဖြစ်ရပဲဘာကြောင့်သိရတာလဲဒါမျိုးသူကသူ့ရဲ့နော်ကင်ထားတဲ့အချက်နဲ့နော်ဒီသောရကထုတ်တဲ့အချက်ကဒါမျိုးသွားတာနာနုဟိနေနဟိညာဝရံတော်ကိစ္စာပြီးကိုနာနုကြောင်းထားလိုက်တဲ့ကိစ္စာပြီးအဖြုတ်တာနာနုဟိနေနဟိညာဝရံတော်သစ္ဆံဝရတိသောရကဘောဘောအထကတမဝါစာယဝါစာယပါစိတိယเนาะအတ္တတော့ထဲ့လို့ရတယ်အတ္တသူရင်းကြီးဆိုညာထဲ့လို့ရတယ်ထိရှားတယ်တော့မထဲ့တာเนาะသာကတ္တမဝါစာယဝါစာယပါစိတိယသာကတ္တမဝါစာယဝါစာယပါစိတိယဒါဘာဖြစ်မှာလဲသောရကသောရကနော်သောရနာပေါ့เนาะ၃ဩမတိတုကာမတာယတစ်ချက်ပဲကျန်သမားတက်သမားကြီးလောက်ကြလို့ပဲလားလို့တော့ဘူးတဲ့ဒါရဆိုသူကသူဒါဟိတ်ပုတ်ဖြစ်နေတယ်ဟိတ်ပတ်ဖြစ်နေဟိတ်နဲ့ကိုပေါင်းနိုင်တဲ့ပုတ်ဖြစ်နေတယ်အဲကြောင့်နံပါတ်၃ဩမတိတုကာမတာယပရိဟာရကဘောကနော်ဩမတိတုကာမတာယပရိဟာရကဘောက၄ဝါစာဝါစာပါစိတိယနော်ဝါစာဝါစာပါစိတိယအောက်ကဟာလဲခါရဲရပါတော့ဥက္ကဋေနဟိညာဝရံတော်ဆိုတာကိစ္စပြီးအလိကံဖဏတိနော်ဥက္ကဋ္ဌေနမြတ်တဲ့ပုဂ္ဂိုလ်ကိုရှင်ညအနေစကားနဲ့ပြောတဲ့အခါမှာတဲ့ကိစ္စာပြီးအလိကံပဏတိကိစ္စာပြီးအလိကံပဏတိနော်ချွင်းတဲ့စကားကိုပြောတာပါပဲဟုတ်တယ်မလားနော်ခတိယမျိုးနွယ်ကိုသွားပြီးတော့သုတ်တမျိုးနွယ်လို့သွားပြီးတော့မင်းကသုတ်တမျိုးနွယ်ပဲတောင်းစားမျိုးပဲလို့သွားဆယ်တယ်ဆိုရင်ချွင်းတဲ့စကားပြောတာပဲ
ကျွန်းတဲ့စကားပြောရင်သံသရာမှုတာဝါတွေပါစစ်တည်ရပဲသံသရာမှုတာဝါတာပါစစ်အဘတ်တည်ရမှာမဟုတ်လားဟုတ်တယ်ပေါ့နော်နောက်သံသရာမှုကဖြစ်သိခါဖို့ဖြစ်ရမှာမလားဒါပေမဲ့ဒီမှာကျတော့ဣမိညာဝသိခါပရိညာဟောဣသိခါဖို့နေပဲဘာဖြစ်နေရလဲပါစစ်ရပါတယ်ဘာကြောင့်လဲဆိုတော့ဘောမသိဘူးခါမှာတာဟုတ်တယ်ပေါ့နော်အဲ့သူမှလည်းသုကတော့ကျင်နေဆိုနာနုဥက္ကဋ္ဌေနာကိညာဝရံတော့နော်အလိကံပဏတိသူသောရဏလာကြကနော်မှားရင်းတဲ့စကားလိညာရေးပြောတဲ့စကားဖြစ်တယ်မဟုတ်လားဘာမျိုးပြောကြလားနာနုဥက္ကဋ္ဌေနာကိညာဝရံတော့အလိကံပဏတိကိစ္စပြည့်တော့ဖြုတ်ခဲ့ပေါ့နော်နာနုဥက္ကဋ္ဌေနာကိဥက္ကဋ္ဌေနာကိညာဝရံတော့အလိကံပဏတိအထာကသမဣမိညာဝသိခာပရိနာပါစိတိယံအပိစတိအထာကသမဣမိညာဝသိခာပရိနာပါစိတိယံအပိစတိဒါပါဖြစ်မှလဲသောရကနော်ဟောအဖြေကြတော့ဗာဖြစ်တော့မှလည်းဩမတိတုကာမတာယနော်ဩမတိတုကာမတာယပရိဟာရကဘောကနော်ဣမိညာဝသိခာပရိနာဗာသိတိယံအပိစတိပရိဟာရနော်အဲ့ဒီလိုသောရကဘောကသရုပ်ကထုတ်တဲ့ဉာဏ်တွေရပါပြီဆိုရင်ကိစ္စပြုဝကြရေးရသွားပြီနော်ကိစ္စပြုဝကြရှိနေပြီဆိုရင်သောရကဘောကသရုပ်ကရမယ်သောရကဘောကသရုပ်ကထုတ်တတ်ပြီဆိုရင်ကိစ္စပြုဝကြပြောင်းပြီးတော့ရေးရရမယ်ဒါဟုတ်ကြီးကပြောချင်တာပါနော်နာမည်ဆိုကြည့်ကွာနော်နာနုဟိနိနာဟိနံဝရံတောသစ္စံဝရတိအယံသောရကဘောကောအရကတမဝါသယဝါသယပါစေတိယံအယံသောရနာဩမတိတုကာမတာယအယံပရိဟာရကဘောကောဟုတ်ပြီဝါသယဝါသယပါစေတိယံအယံပရိဟာရောနာနုဩကတိနာဟိနံဝရံတောအလိအလိကဗနတိအေသောရကဘောကောအရာဂတမဣမိနာဝဣမိနာဝတေကပရိနာပါစေတိယအပစ္စတိအယံသောရနာဝမတိတုကမတာယအယံပရိဟာရကဘောကောဣမိနာဝတေကပရိနာပါစေတိယအပစ္စတိအယံပရိဟာရောဟုတ်ပြီနော်ပြောင်းလို့နှုတ်လို့သုတိလိုက်ပါဗျာကိဉ္စပိဝကြပါဏတာကိနဲ့ဖြီမှာကြတော့ပရိဟာရကဘောကဘောပရိဟာရဘောကိုတဝကြတဲ့လုံမှာဟုတ်တယ်မလားပရိဟာရကဘောကဆိုတာဖြီတဲ့ဆရာရဲ့အဖြေအထာကရာဆရာရဲ့အကြောင်းပြပဲနော်အဲဒါကြောင့်အကြောင်းပြဖြစ်သွားအောင်သူ့ကိုတဝကြခွင့်မထားဝဲနဲ့အကြောင်းခိတ်ပတ်အနေနဲ့ပြင်းဟုတ်ပြီလားနောက်အခုဒီမှာဆိုရင်တေတံတော့အညာတရောဆိုတော့အညာတရောဆိုရင်အညာတရဘာဝတော့နော်တပါးအပေါင်းဝင်ဖြစ်တဲ့အတွက်ကြောင့်နော်အဲ့ဒီတော့တေတံကိုကြည့်ပြီးတော့နော်ရှိကတေတံရဲ့အစွဲနော်တေတံထို800တော့ပါလေနော်ဒီမင်းသားတို့တွေပေါ့တိတိပုရိသသထတာကိုနှံ့ဆွဲတာဒါကြောင့်နော်ဒီပပ္ပစီကရဟန်းပြုတဲ့800တို့တွင်းဆိုတာကိုနှံ့ပြီးတော့ဖြတ်မှဖြစ်တယ်ကတေတံအရတူအောင်ရှိကဟာကိုဥပ္ပဒိချိန်တာပါနော်
တည်တန်းเนาะဒီဘုရားကာလီတကြကုလတော်เนาะအတိတိပုရိသာသဟတာနံပပ္ပစီတာနံเนาะပပ္ပစီတာနံယဟပြုကုန်တော်เนาะဟောနဗိမေဆိုဘုရားကာလီမြတ်စွာဘုရားတတ်တော်ပြညာရှိစဉ်အခါကเนาะတကြကုလတော်တာကင်းမင်းမြတ်မနေခမိတ်တော်ထွက်၍ပပ္ပစီတာနံယဟပြုကုန်တော်เนาะအတိတိပုရိသာသဟတာနံ8000ယောက်ျား8000တို့တွင်เนาะပညာတရဘာဝတော်တင်တန်းကိုတင်တန်းရဲ့ဝိဘက်ကိုကြည့်ပြီးတော့ရှေ့ကဘွားတွေကိုဘာလို့ပြလိုက်တာလဲပြန်လိုက်တာเนาะအဲ့ဒီလိုပြန်ဘာလို့ပြန်ရတယ်လဲဆိုတော့နောက်မှာအညတရကိုအညတရဘာဝတော်တပားအပေါင်းဖြစ်တဲ့အတွက်ကြောင့်ဘာဝနဲ့လည်းခံမှာဖြစ်တဲ့အတွက်ကြောင့်ရှေ့ကသတိတံပံနဲ့ထားတာเนาะသတိတံပံထားတာမထားတာဒီမှာတင်တန်းကိုကြည့်ပြီးတော့သူကကြောင်းမယ်ဆိုရင်သတိဥပ္ပတ်နဲ့မထားအောင်ဟုတ်တယ်မလားเนาะဒါကြောင့်သူ့ကိုเนาะဒီကိစ္စပြီးဝကြအနေနဲ့ပနတ်စာပြီးတဲ့မှာဖြေတော့မယ်ထဲ့တော့မယ်ဆိုရင်တဝကြတဲ့ထဲ့လို့ရအောင်ဝကြကိုချုံလိုက်တယ်ဟုတ်ပြီလားအကြောင်းပြဝကြကိုခိမ့်ပန်နေနဲ့ပြင်လိုက်တယ်ဘုရားကလေးကိရကတော့ဖြုတ်ထားရတယ်ဘုရားဘုရားကလေးတကြကုလတော်နော်ထုံးတယ်ဆိုရင်တော့ပါဠိကတိရထဲ့မယ်ဆိုပပစီတာနာတော့ရှေ့လာမှာပေါ့ဒါကတော့သိရင်ကြည့်တဲ့အတွက်ကြောင့်ရှေ့နောက်ထားတော့ဘုရားကလေးတကြကုလတော်အတိတိပုရိသသဟတာနံပပစီတာနံတေတံအစွဲကိုနှံ့ပြီးတော့လှုပ်လိုက်တာဟုတ်ပြီလားနော်ဘုရားကလည်းတကြကုလတော်တိတိပုရိသသဟတနာပပ္ပစီတာနံအညတရဘာဝတော်ဟောဒါအကြောင်းပြပြောပါဖြစ်ပါလေတကြဘုဒ္ဓောနာမနောက်တကြဘုဒ္ဓောနာမကိရိယာလေးထည့်ခြင်းဟောဒီပေါ့နော်အဲ့ကျတော့ရှိရမေခွန်းကတော့ကိုယ့်အကူကိန်းစားပြီးမေခွန်းတော့ကိုယ့်အကူထည့်ရမယ်ကိန်းစားပြီးသောဟထကောကိန်းစားပြီးသောဟထကောဘုရားသာသနီဟာလေပပ္ပစီတတာတကြဘုဒ္ဓိယောနာမနော်တကြဘုဒ္ဓိယောနာမဟောဒီနော်တောဟာတော်တောဟာတကဒီဘုရားသာသနာစောစောလို့ဆိုလိုက်တာဟုတ်လားနော်ကိစ္စပြီးတော့နန္ဒုဘယ်လိုဆိုရတာလဲဘောအာစရိယတော့ဖြုတ်လိုက်ပေါ့နော်နန္ဒုဘောအာစရိယအာဇာဟာဇိနာဘုဒ္ဓတာဆိုကြပြီနော်အာကိစ္စပြီးတော့ဟာတကောဇိနာဘုဒ္ဓတာနော်ကိစ္စပြီးတော့ဟာတကောဇိနာဘုဒ္ဓတာတကြဘုဒ္ဓယောနာမဟောတိဟောတိထည့်လိုက်တာတော့ထင်ရှားအောင်ထည့်တာဟုတ်ပြီလားနော်ဒီကိစ္စပြီးတော့ဟာတကောဇိနာဘုဒ္ဓတာတကြဘုဒ္ဓယောနာမဟောတိနော်ပဏာနော်ပဏာဟောတော့ဘုရားကလေးနော်ပဏာဟောတော့ထည့်လိုက်ရှားပြီပဏာထားပြီဒီညာမှာဆိုတထားပြီနဲ့ပေါ့တထားပြီဘုရားကလေးတကြကုလတော်တိတိပုရိသသဟတာနံပပ္ပစီတာနံအညတရဘာဝတော်နော်ထားပြီလေးနဲ့သုံးလိုက်ရင်တော့ဘုထင်ရှားတယ်နော်ဟုတ်ပြီလားတရာပြီဘုရားကလေးတကြကုလတော်အတိတိပုရိသသဟတာနံပပ္ပစီတာနံအညတရဘာဝတော်တကြဘုဒ္ဓနာမဟောဒီဒါဘာဝကြရေးလိုက်တာလေကိန်းစာပြီးဝကြရေးတယ်လို့ခေါ်တယ်နော်ကိန်းစာပြီးဝကြရေးဖို့စောစောစောရကဘုကစတုကဝကြရေးဖို့နော်ရိုးစာတရားမှာတော့စောရကဘုကစတုကပဲသူခိုင်းတယ်ပါဠိပါဠိကြီးမှာကြတော့ကိန်းစာပြီးဝကြလည်းရေးခိုင်းတယ်ကိန်းစာပြီးဝကြဟာစောရကဘုကစတုကကနေပြီးတော့ဆင့်သက်လာတယ်ဆိုတာလေးသတိထားပါထားတိုင်းမှာဆိုရင်ကိန်းစာပြီးဝကြနီးညံ့များပါတယ်စတုကနီးနေထုတ်တာရှားတယ်ဟုတ်ပြီလားကိစ္စပြီးဝကြတော့လက္ခဏာတို့စီဝကြတော့ ਨੇ လာတယ်အဲကြောင့်ကံငယ်ကဒီဝကြကိုကိစ္စယူဝကြရေးပါဆိုရင်သူကြီးရတော့ရေးလို့မရဘူးသရုပ်ကရင်ထုတ်သရုပ်ကရင်ထုတ်ပြီးတော့မှကိစ္စပြီးမှပါရမယ်လက္ခဏာနောက်ကိစ္စပြီးဝကြမှာနှစ်ပိုင်းရှိတယ်ကိစ္စပြီးဆိုတော့ကိစ္စပြီးကောင်းစင်တက်လာတယ်ဝကြကတခုအဲ့ဒီဝကြမှာအဓိကပါပါမှာလဲသရုပ်ကပုဂ္ဂိုလ်ရဲ့အာဘောကနော်ပဏာတို့မို့ခါပြီးနော်ဒီဘက်ပုံနဲ့ခြီးပြီးတော့လာတယ်ဝကြတခုအဲ့ဒီဝကြမှာပရိဟာရကအဖြေရယ်ပရိဟာရကပုဂ္ဂိုလ်ရယ်အာဘောဂရယ်ဘယ်နှချက်ပါမှာလဲနှစ်ချက်နော်တဝကြလဲဖြစ်အောင်ကြိုးစားပြီးတော့ရေးပါနှစ်ဝကြရေးမယ်ဆိုရင်လဲမှားတယ်လို့တော့ဆိုလိုတာမဟုတ်ပါဘူးနော်နောက်နှစ်ဝကြစသည်လဲရေးတာရရှိတယ်ဒါပေမဲ့အတူဟုတ်အတူကောက်ဆိုရင်တော့တို့ကတဝကြလဲပေါင်းပြီးတော့ရေးမယ်နော်အဲ့တော့ဒီမှာရေးလိုက်မယ်ဆိုရင်ကိစ္စပြီးတော့ဟာတကောနောက်ကိစ္စပြီးတော့ဟာတကောကိုရေးတဲ့ဝကြကိုလဲကိုယ့်အကိုတွေးကြည့်ပါနော်ကိစ္စပြီးတော့ဟာတကောဇိနာဘုဒ္ဓတာဇိနာဘုဒ္ဓတာနော်တကြပုတ္တိယောလို့ကိုဆိုခြင်းနဲ့စကားရဲ့အကြောင်းကြားလေးအတူကောက်ထည့်လိုက်တာနော်ကိစ္စပြီးတော့ဟာတကောဇိနာဘုဒ္ဓတာတကြပုတ္တိယောနာမဟောတိနော်တကြပုတ္တိယောနာမတကြပုတ္တိယအမိယတိကိစ္စပြီးဟောတိအကယ်၍ကဖြစ်နိုင်ပါပေ၏ရှင့်ဒါမျိုးလာတာပေါ့လက်ပေးတဲ့ခါမှာခရာပြီးထိုးသို့ဖြစ်နိုင်ပါတော်လီဆိုပြီးတော့နောက်မှာအဖြေဝကြနဲ့နှလုံးသွင်းလာမှာနော်ကိစ္စပြီးတော့ဟာတကောဇိနာဘုဒ္ဓတာတကြဘုဒ္ဓယောနာမဟောတိတထာပိနော်တထာပိ
နော်ပါနာဆိုရင်ဒေနာထာမုံလို့စဉ်းစားနေမှာထာပြီဆိုပြီးတော့နော်တခါပြီဘုရားကလည်းတကြကုလာတော့ဘုရားကလည်းတကြကုလာတော့အတိတိပုရိသသဟတာနံပပ္ပစီတာနံဒါအတွဲလိုက်တာမှာနော်အတိတိပုရိသသဟတာနံပပ္ပစီတာနံအနေပြီးတဲ့ခါမှာပပ္ပစီတာနံရှင်ယံပြုကုန်တော့အတိတိပုရိသနံအတိတိပုရိသသဟတာနံယောက်ျား8000တို့တွင်နော်ရှိကအစွဲကပါပြီးသားဆိုတော့တော့ထုတ်ထားလာုံပဲအတိတိပုရိသသဟတာနံပပ္ပစီတာနံအညတရဘာဝတော့မကျတမတ္တမကိုဘာဝတော်နဲ့လို့လိုက်တယ်အညတရဘာဝတော်အညတရဘာဝတော်လေးပဲပေါ့မှာလေအညတရတာလို့ပြောလို့ကြတော့သိပြီတော့အလုံးနဲ့ထင်ပါတယ်နော်အညတရဘာဝတော်တကြဘုဒ္ဓနာမဟောဒီနော်တကြဘုဒ္ဓနာမဟောဒီဒါဘာဝကြရေးတာလေဘေးစာပြီးဝကြရေးတာလို့ပဲလို့နော်ဝကြချင်းကိုချင်းဒီကိုလည်းဘောပေါက်ပါနော်ဘယ်ဟာပဲဖြစ်ဖြစ်ပုဒ်ကမေးလာပြီးမှမင်းတို့ကိန်းစားပြီးဝကြရေးပါဆိုကိန်းစားပြီးကျမ်းပြီးတော့မစဉ်းစားနဲ့သောရကဘောကအရင်ကိုယ့်အကိုယုံကြည်ရှိအောင်ကိုယ်အတွေ့အကြုံများနေတဲ့သောရကဘောကသုကအရင်ထုတ်ပြီးတော့မှဟောကိန်းစားပြီးဝကြမှာအင်္ဂါနှစ်ချက်ရှိတယ်ကိန်းစားပြီးပါတဲ့ဝကြရဲ့သို့မဟုတ်ပါဏတစားပြီးပါတဲ့ဝကြပါဏသို့မဟုတ်တစားပြီးပါတဲ့ဝကြရဲ့ဆိုတဲ့နှစ်ခုရှိမယ်ဟောကိန်းစားပြီးရှိတဲ့ဝကြမှာသောရကဘောကကိုရေးရမယ်ဟုတ်ပြီလားတဝကြဟောနော်နောက်ကကိသာပြီနောက်ကနေပြီးတော့ပါဏသုံးဖို့တထာပြီနဲ့ဖြေတဲ့ဝကြမှာကြတော့ပရိဟာရကဘောကနဲ့ပရိဟာရကိုတက်နိုင်ရင်တဝကြလဲပေါင်းပြီးတော့ရှင်းရမယ်ပရိဟာရကဘောကကနှလုံးသွင်းဖြစ်တဲ့အတွက်ကြောင့်ဟိပ္ပတ်လိုဟာမျိုးသုံးဖို့လဲမာနအန္တရုပ်ပစ္စည်းလိုနဲ့ခန္ဓာမျိုးတွေသတ်သိဖြင့်နော်အဲ့ဒီလိုမျိုးနဲ့ဘာလို့ရမှာလဲပရိဟာရကဘောကကိုထားမှာနော်ဓာတ်မျိုးလေးတွေမှတ်ပါဟုတ်ပါပြီနော်ဒီလိုလဲကောညနာဘုရားကိဉ္စာမိသောဟတကောသီနာဘုဒ္ဓတာတကြပုရိယောနာမဟောတိတရာမိဘောရကာလေတကြကုလာတော်အတိတိပုရိသသန္တာနံပပတိတာနံအညတရဘာဝတော်တကြပုရောနာမဟောတိဟုတ်ပြီကြာကိဉ္စာမိဝကြနော်ကိဉ္စာမိဝကြရှိတယ်လို့နော်နောက်တစ်ခုလည်းသူရေးခိုင်းတတ်တာကဘာလဲဆိုတော့လက္ခဏာရုစီဝကြနော်လက္ခဏာရုစီဝကြလက္ခဏာဆိုတာရဲ့အရုစီဆိုတာရဲ့နော်လက္ခဏာအနက်ကိုခေါ်တဲ့မာနတို့အန္တတို့နော်အသုံးများတာတော့မာနအန္တတွေနဲ့အသုံးများတာပေါ့နော်နော်မာနအန္တတို့နဲ့ရှင်တဲ့နော်ပုတ်လေးပါရင်ဒါလက္ခဏာနောက်ကအရုစီဆိုတာမနစ်သက်ခြင်းအနက်ကိုခေါ်တဲ့နော်မနစ်သက်ခြင်းအနက်ကိုခေါ်တဲ့ပြီတို့အပြီတို့နိဗ္ဗာန်ကုန်လေးတွေနော်အဲ့ဒီနှစ်ခုပေါင်းထားတဲ့အဲ့ဒီစကားရဲ့နှစ်ခုပါတဲ့ဝကြတဝကြလေးကိုဘာဝကြလို့ခေါ်တာလဲလက္ခဏာရုစီလို့မြန်မာဖတ်တော့လက္ခဏာရုစီလို့ဖတ်တယ်တကယ်ရင်တော့လက္ခဏာရုစီလက္ခဏာအရုစီဟုတ်ပြီလားလက္ခဏာတော့တော်လက်တော်ဆိုတဲ့အဲ့ကိုခေါ်တဲ့လက္ခဏာတစ်ခုပါမယ်ဟုတ်ပြီလားလက္ခဏာပါမယ်နောက်ပြီးတော့ပါလဲနော်ဒီမနစ်သက်ခြင်းအဲ့ကိုခေါ်ပြနိုင်တယ်မနစ်သက်ခြင်းအဲ့ကိုတိကျစွာပြတယ်ပြီအပြီပါမယ်ဟုတ်ပြီလားအဲ့ဒီနှစ်ခုလေးအဲ့ဒီနိဗ္ဗာန်နှစ်ခုလေးအဲနိဗ္ဗာန်နှစ်ခုတော့ဟုတ်ပါတော့ပြီနိဗ္ဗာန်ပုံအပိလိုယူနေဥပဒရာဖြစ်မှာပေါ့အဲ့ဒီပိဏိပတ်ပုတ်ရဲ့နော်လက္ခဏာနဲ့ကိုခေါ်နိုင်တဲ့နော်ဒီဖန္တာပစ္စည်းလိုနဲ့ပဲဖြစ်ဖြစ်သုံးမို့ရင်လည်းတတ္တမီဥပဒနဲ့ပဲဖြစ်ဖြစ်လက္ခဏာနဲ့ကိုခေါ်နိုင်တာဒီကနှစ်ခုပဲရှိမှာဟုတ်တော်လတ်တော်မှာလက္ခဏာဆိုရင်ကလဘဝိတုသနဲ့တတ္တမီဥပဒတိုင်ရင်တတ်မယ်သုံးမို့ရင်လည်းငွေးငါကိုလက္ခဏာနဲ့ကိုခေါ်နိုင်နေပါလိမ့်လေမာနဟန္တာပစ္စည်းတွေနော်မာနပစ္စည်းတွေနော်ကောပစ္စည်းရဲ့လက္ခဏာနဲ့တော့ခေါ်နိုင်တယ်ဒါပေမဲ့သုံးတာကြတော့ရှားတယ်နော်ဥပပါရသမာနနဲ့လက္ခဏာဟိတု၅ခုအထာတက်ဆိုာခုနကွာနာတော်ဟုတ်တယ်မလားတကယ်တော့ကာပစီရဲ့စွမ်းဆောင်ရည်ထဲမှာเนาะဒီကိရိယဝိသေသနာဆိုပုပ္ပါရသမာနเนาะအပုပ္ပါကိရိယဝိသေသနာပုပ္ပါကာလကိရိယဝိသေသနာသမာနကာလကိရိယဝိသေသနာဟုတ်တယ်မလားသမာနကာလကိရိယဝိသေသနာဆိုဒန္တော့တကိစ္စပဇတိဒုတ်တိဓာတ်ဓာတ်မြည်၍ကြတယ်ဟုတ်တယ်မလားကြာခြင်းကိရိယာဆိုတဲ့နောက်ကကိရိယာနဲ့ဓာတ်ဓာတ်မြည်၍ဆိုတဲ့ကိရိယဝိသေသနာအတူတူဖြစ်နေလို့ဘာဖြစ်တာလဲသမာနာကာလဟုတ်တယ်မလားသမာနာကာလကိရိယာဥဒေသနာပုပ္ပကာလကိရိယာဥဒေသနာတော့အများတရားပါဠိတော်မှာအသုံးများတဲ့ဟာတွေပေါ့နော်အဲဤဝတ္တတဝါပတ္တဆူရမာရာယသင်္မံကိုဝတ်ပြီးတော့သဘေသင်္ကန်းယူပြီးတော့ကာမမိန်နာယဘာဝိတိဟောဟောဓာရကိုဆုံးမကြွတယ်ဟောဆုံးမမကြွခင်မှာဟောဤဝတ္တတဝါသင်္ကန်းနေတိချာသင်္မံကိုတိချာပြန်ဝတ်တယ်တခါတလေကျောင်းဝတ်သင်္မံနဲ့ရွာရွာထဲမှာကြွတဲ့ခါမှာဝတ်တဲ့သင်္မံကိုလဲပြီးတော့ဝတ်တယ်ဒါမျိုးပေါ့နော်အဲ့ဒီတော့ကိရိယာဝိသေသနာကရှေ့မှာရောက်နေတယ်ရှေ့မှာဖြစ်နေတယ်ဆိုရင်ဘာဖြစ်မှာလဲဘုဘကာလနော်ပုံစိတ်တဝါတေယတိစပြီးတော့အိတ်တယ်အိတ်ချင်းကိရိယာကနောက်ပါစားချင်းကိရိယာကပါလဲရှေ့ရှေ့ရအာဒါမျိုးတွေနော်အဲ့ဒါမျိုးတွေကြတော့နော်ဘုဘကာလကိရိယာဝိသေသနာနော်
အပရကာလကရိယာဝိသေသနာကရိယာဝိသေသနာကနောက်ကြတယ်နော်နောက်ကြတယ်ဒါကတော့ရှားတယ်နော်ဟောခုတကားတွေပါတွေသုံးတဲ့ဟာတွေပါနော်ဟုတ်ပြီလားဓဝရံနေခမိတ်တဝါပိတဟတိနော်ပါဠိသုံးလုံးကြတော့ဒီစကားပြောတဲ့ခါမှကျတော့ဒီလိုသုံးတယ်ဓဝရံနေခမိတ်တဝါပိတဟတိတကားကိုပိတ်ပြီးတော့ထွက်တယ်ဟောပိနော်အဲဓဝရံပိတဟိတဝါနေခမတိတော့နော်တကားကိုပိတ်ပြီးတော့ဗာလဲထွက်တယ်နော်ထွက်ခြင်းကရိယာနဲ့ရှိကပိတ်ချင်းကြိယာသူကတကားဟုတ်နော်ထွက်ပြီးမှပိတ်မှလားပိတ်ပြီးမှထွက်မှလားဆိုတော့ပိတ်ကပိတ်ရမှာဒါပေမဲ့ပါဠိသုံးလုံးကြတော့ဓဝရံပိတဟိတဝါနေခမတိဒါမျိုးတွေရှားပါးတွေသုံးတာရှိတယ်တကားကိုပိတ်ပြီးတော့ထွက်တယ်ဟောအဲ့လိုမျိုးတွေကြတော့နောက်ဒီပိတဟိတဝါဆိုတဲ့ကြိယာကရှေ့မှာရောက်နေတယ်အဲဒါကြောင့်နော်ဒီအရင်ဖြစ်နေတဲ့အတွက်ကြောင့်ဘာဖြစ်မှလဲနော်အပရကလာကြိယာဝိသေသနာနောက်မှဖြစ်နေတယ်မူလကရိယာကနောက်ကျနေတဲ့အတွက်ကြောင့်ဘာဖြစ်မှလဲအပရကလာကရိယာဝိသေသနာဟောကရိယာနဲ့ဖြိုင်းလို့ဖြစ်တဲ့ဒန္တောတက္ကိစ္စပတ္တိလို့နော်ဒန္တောထုတ်သည့်တက္ကိစ္စထက်တည်းမြည်၍ပတ္တိကြတယ်ကြာခြင်းကရိယာနဲ့ထက်တည်းမြည်၍ဆိုတဲ့ကရိယာကအတူတူပဲဒါခြေဥထဲမှာလည်းပါပါတယ်နော်ပုပ္ပဘာရတမာနနဲ့လက္ခဏဟေတုပုပ္ပဘာရတမာနနဲ့လက္ခဏဟေတု၅ခုအထာသက်အစွာခုနကောင်နာတွားဆိုပြီးတော့နော်တွားပစ္စံတရဲ့အ낵တွေဟာအဲ့ဒီလိုရှိတယ်အဲ့မှာဒီပါဠိကတိမှာကြတော့သုံးရတာကကိရိယာဝိသေသနာကိုပဲထင်ရှားတယ်။ဘောပအပရသမာနကိရိယာဝိသေသနာပဲထင်ရှားတယ်။ဟုတ်ပြီလား။ဟိတ်တော်လိုပေးတာအကျံဆောင်ပြီးတော့ပေးမှလက္ခဏာတော်လိုလည်းအကျံဆောင်ပြီးတော့ပေးကြမှာပဲသုံးတာ။ဒါကြောင့်လက္ခဏာအနေနဲ့သုံးနေတယ်ဆိုရင်နော်မာနအန္တပစ္စည်းနဲ့ပဲသုံးဟုတ်ပြီလား။မာနအန္တပစ္စည်းနဲ့လည်းသုံးလို့ရတယ်။ဟောပို့ပြီးတော့ထင်ရှားလာတော့ကာလဘောဂိတုစ္စာလက္ခဏာလက္ခဏာဝန္တာတွေနဲ့ရှင်းပြီးတော့သုံး။အဲ့လိုမျိုးသုံးရင်တော့ဒါဘာဖြစ်မှာလဲလက္ခဏာနဲ့ပို့ပြီးတော့ထင်ရှားဘူးလားထင်ရှားတယ်နော်အဲ့ဒီလိုမှတ်ပါလက္ခဏာရုစီဝကြရေးတော့မယ်ဆိုရင်နော်လက္ခဏာအနက်ကိုဟောတဲ့နော်လက္ခဏာအနက်မှာထင်ရှားတဲ့ပုံပါရမယ်နော်နော်လက္ခဏာအနက်ထင်ရှားတဲ့အားဆိုရင်လက္ခဏာနဲ့လက္ခဏာဝန္တာဆိုတော့တတိယဝိဝနှစ်ခုပေါ့ကွာဟုတ်တယ်မလားနော်တတိယဝိဝလက္ခဏာလက္ခဏာဝန္တာနှစ်ခုပါရမယ်ဒါကလက္ခဏာနောက်ပြီးတော့မှနော်ဒီမနေ့တချင်အနက်ကိုဟောတဲ့ဂရဟာဇောရကအနက်လေးပြီးလေးကပ်ပေးရအောင်အဲဒီလိုနှုတ်လေးကပ်ပြီးတော့မှနောက်ကဝေါ်ကြတခုလာလက္ခဏာရုစီဝေါ်ကြနဲ့ကိဉ္စာပိဝေါ်ကြဟာသဘောတည်းပဲဖြစ်တယ်ကိဉ္စာပိမှာတော့သောသောပြောတာကိဉ္စာပိဆိုတဲ့စကားရဲ့မှာကရိယာတစ်ခုထားပြီးတော့ရေးတယ်ပဏ္ဏထာပိနဲ့မှာကရိယာတစ်ခုလာတယ်လက္ခဏာရုစီကြတော့အဲ့ဒါနဲ့အဲ့ဒီအလေကောင်းကကရိယာကိုနော်လက္ခဏာပုံပြင်ချလိုက်တာသီထာမှာလက္ခဏာပုံပြင်တဲ့အခါမှာလက္ခဏာဟာသူ့မှာတွဲပဲလက္ခဏာဝန္တာရှိနေမလားဟုတ်ပြီလားရှိနေမလားဆိုတော့မောင်တော်ကသမယူဘက်နဲ့ဖွင့်နေဆိုရင်သမယူဘက်လက္ခဏာနဲ့လက္ခဏာဝန္တာဥပဒ်တူရမှာဟုတ်ဟုတ်တယ်မလားအဲ့ဒီတော့လက္ခဏာဟောလက္ခဏာဝန္တာဥပဒ်တူနိုင်ရမယ်ဆိုတာလေးကိုသီထာရမယ်ကာလဘောဂတုစာတုံးစဉ်းမြင်ရဟုတ်တယ်မလားအဲ့ဒါလေးသီထာရမယ်နောက်ပြီးကတော့လက္ခဏာဝန္တာပုံမှာကပ်ပေးလိုက်ရုံနဲ့နောက်လက္ခဏာပုံလက္ခဏာပုံမှာကပ်ပေးလိုက်ရုံနဲ့နော်အဲ့ဒီလိုမျိုးလာမယ်ဆိုတာမှတ်သူတို့စောစောသမဏငါဟာလေးနော်ကိဉ္စာပိဝေါ်ကြလေးတို့ပြန်ပြီးတော့လက္ခဏာဝေါ်ကြပြင်ကြည့်ကြအောင်နော်ကိဉ္နေနကိဉ္နဝရံတော့ကိဉ္စာပိသစ္ဆံဝရတိဩမတိတုကာမတာယပနတ္တဝါစာယဝါစာယပါလေလေပါစိတ်တိယနော်ဟောကိဉ္နေနကိဉ္နဝရံတော့ကိဉ္စာပိသစ္ဆံဝရတိဟောဟောကိဉ္နေနကိဉ္နဝရံတော့ကိဉ္စာပိသစ္ဆံဝရတိဟောဝရတိဆိုရဲဘယ်သူလဲဆိုတော့ဘယ်လိုဆိုတာလဲဘယ်သူဆိုတာလဲဆိုတော့ကိဉ္နေနကိဉ္နဝရံတော့ဟုတ်တယ်မလားနော်ရုပ်တဲ့ပုံကိုယ်ကိုဆဲရုပ်တဲ့ပုံကိုယ်ဆဲရုပ်တယ်လို့ပြောနေတယ်။ဒါလေးဝရတိကိုလည်းကရိယာနဲ့လှမ်းကြည့်ကော့လက္ခဏာရုစီပြင်တော့မယ်ဆိုရင်ကိစ္စပြီးဝကြမှာပါတဲ့ကရိယာအဲ့ဒီကရိယာရဲ့ကတ္တသို့မဟုတ်ကံပေါ့နော်။ကတ္တဟောကြဆိုအဓိကကတ္တပေါ့ကွာ။ကံဟောကြဆိုပါလဲကံ။အဲ့ဒီနှစ်ခုကိုတော့လှမ်းပြီးတော့ချိန်ထားရမယ်။ဒါမှလက္ခဏာရုစီပြင်တဲ့ခါမှာလက္ခဏာဝန္တထားတဲ့ချိန်လို့ရမယ်နော်။ဟောအဲ့လိုလှမ်းပြီးတော့ချိန်ထား။နောက်ကဩမတိတုကာမတာယပနတ္တဝါစာယဝါစာပါလဲ။ပါသေးတယ်ဒါကတော့ဘာမှအထူးရှိဘူးเนาะအဲ့ဒီတော့เนาะဒီမှာဆိုရင်လက္ခဏာရုစီဝေါ်ကြပြင်လိုက်မယ်သောသောပြောတဲ့အတိုင်းလက္ခဏာရုစီဝေါ်ကြဆိုတာเนาะကိဉ္စာပိဝေါ်ကြကိုအဓိကထားပြီးတော့ပြင်တယ်ကိဉ္စာပိဝေါ်ကြမှာရှိတဲ့ကရိယာပုဂ္ဂိုလ်เนาะကိဉ္စာပိဝေါ်ကြမှာရှိတဲ့ကရိယာပုဂ္ဂိုလ်ဘာနဲ့ပြင်လိုက်တာလဲလက္ခဏာပုံနဲ့ပြင်တာလက္ခဏာပုံဆိုတာဘာပြောတာလဲဆိုတော့တော်လက်တော်ဆိုတဲ့အနက်ကိုဟောနိုင်တဲ့ကလာဘဝဒုစာတုံစီမင်းရဖြစ်စေပင်ကိုစွန့်ရရှိတဲ့မာနအန္တပစ္စည်းနဲ့ပဲဖြစ်စေဟုတ်ပြီလားလက္ခဏာအနက်ကိုခေါ်နိုင်တဲ့ဝိဘတ်နဲ့ပ
ြစ်စည်းနဲ့ပြောင်းချလိုက်တာပြောင်းပြီးတော့သူ့ရဲ့နောက်မှာလက္ခဏာနောက်မှာပိနော်အာရုစီဂရဟဇောရကအနက်ကိုခေါနိုင်တယ်မလုပ်လိုက်တာလေပိနိဘတ်ကိုကတ်ပြလိုက်တာနော်အဲ့ဒီလိုကတ်ပြလိုက်တာဂိဉ္စာပြုဝကြမှာပဲကတ်ပြလိုက်တာနောက်ကပရိဟာရကဘောကဖြစ်တယ်ပဏ္ဏထာပြုဝကြမှာကတ်ချာလို့သလားမလို့မလို့ပေမဲ့နောက်ပဏ္ဏလို့ထာပြုလို့တော့ထည့်ချာလို့သေးတယ်လားမလို့တော့ဘူးနော်အဲ့တော့ဒီမှာဆိုရင်နော်ဟောခိနေနာဟိညာဝရံတော့သစ္ဆံနော်ဝရတိအဲ့ဒီဝရတိကိုတို့ကနော်လက္ခဏာပြောင်းလိုက်မယ်လက္ခဏာပုံပြောင်းလိုက်ဟုတ်ပြီလားလက္ခဏာပုံပြောင်းလိုက်မယ်ဆိုရင်ရှေ့မှာဝရံတော်လို့နော်အန္တပစ္စည်းနဲ့ဖွင့်ပြီးသားဖြစ်နေတဲ့အတွက်ကြောင့်သူ့ကိုတခါတည်းလက္ခဏာနဲ့ထင်ရှားအောင်တခါတည်းရှေ့ရနေပြီးတော့အန္တပစ္စည်းနဲ့ပဲနောက်ကနေလုပ်လိုက်မရဘူးလားရတယ်ခိနေနာဟိညာဝရံတော်သစ္ဆံဝရံတော်အပိနိဘဘအရုစီနယ်လေးကြအောင်ထည့်ထည့်လိုက်မယ်သစ္ဆံဝရံတော်ပြီဟုတ်ပြီလားဩမတိတုကာမတာယပနတပနအတဒါတော့မထည့်လဲရတော့ဩမတိတုကာမတာယအိမိညာသိခာပရိနာဘာအာဝါစာဟောဩမတိတုကာမတာယဝါစာယဝါစာယပါလေဝါစီတိနော်ခိနေနာဟိညာဝရံတော်ခိနေနာဟိညာခိနေနာယုံညာသောဇကာပြေဟိညာခိနေနာဇက်စတိယုံနေသောကျုံနေသောဇက်စာတည်းဖြင့်ဟိညာယုံနေသောဇက်စာသူကိုဝရံတော်ပြောဆိုသူသည်နော်တစ္ဆံမှန်သောဇကာကိုဝရံတော်ပြီပြောဆိုရာရောက်ပါတော်လီနော်ဝရံတော်ပြီပြောဆိုရောက်ပါတော်လီတော်ဆိုပြီးလက္ခဏာနဲ့ပါဘူးလားပါတယ်နော်နောက်ကလဲဆိုတာကတော့ပြီအရုစီမနစ်တတ်တာနော်အေးမှန်သောဇကာပြောတယ်ဒါပေမဲ့မှန်သောဇကာကိုပြောတာရောက်ပြီမဲ့လဲဆိုတဲ့အဓိပ္ပာယ်ကိုရတယ်နော်နောက်မှအကြောင်းပြပါတယ်ဩမတိတုကာမတာယပနတဝါစာဝါစာပါဖြစ်ပါလေပါစေကြီးဒါကြတော့ဘာဝကြပြသွားပြီလဲ။နောက်လက္ခဏာရုစီဝကြပြသွားပြီ။ကိစ္စာပြိနဲ့ပနာတော့ဖြုတ်တာပေါ့။သဘောပါလား။နော်လက္ခဏာရုစီဝကြလက္ခဏာရုစီဝကြရေးကျင်နေဆိုရင်လေတို့အတွေ့များနေတဲ့ဝကြဘာဝကြကိုရေးရမှာလဲ။နောက်စောရကဘောကစရုကကိုရေးလို့မှာ။စောရကဘောကစရုကအရေးလို့ပြီးတော့မှာစောရကဘောကမှာနော်။ဒီစောရကဘောကစရုကဝကြမှာစောရကဘောကစရုကစစောကကိစ္စာပြိဝကြမှာပြောသလိုပဲ။စောရကဘောကစရုက၄ခုဆိုပေမဲ့လေစောရကနဲ့ပြိဟာရကတော့ထက်သွားပြီ။သုံးခုပဲရှိမယ်ဟုတ်တယ်မလားသုံးခုပဲရှိမယ်အဲ့ဒီထဲမှာမှာသောရကဘောကဘုတို့ကသောရကဘောကမှာဖြစ်တဲ့ကရိယာသုံးပုံရင်းလဲနောက်ဆုံးဗราณပုတ်ဗราณကရိယာကိုလက္ခဏာအနက်ကိုဟောနိုင်တဲ့မာနအန္တပစ္စည်းနဲ့ချိန်ကောင်းမလားသုံးပုံရင်းလဲလက္ခဏာအနက်ကိုဟောနိုင်တဲ့သမယုဘနဲ့တိုက်ရင်ကောင်းမလားဒါစဉ်းစားရမယ်နော်မာနအန္တပစ္စည်းနဲ့ချိန်နေဆိုရင်တိတ်ပြီးတော့ဝိဘက်ကပြောင်းစရာတိတ်မလို့တော့ဘူးနော်မာနအန္တပစ္စည်းနဲ့ချိန်မဲ့ဆိုဝိဘက်ကတိတ်ပြီးတော့နှလုံးချိန်ကြမလို့လက္ခဏာအနက်ကိုခေါ်တဲ့ကာလဘဝိသုစအစဉ်ရလက္ခဏာအနက်ကိုခေါ်တဲ့အခါနဲ့ချိန်မယ်ဆိုရင်တော့လက္ခဏာကတွဲဘက်ပါပါမှာလေလက္ခဏာဝန္တာပါမယ်လက္ခဏာကိုလက္ခဏာဝန္တာကိုဘာဝိနဲ့ထားမှာလဲသဘေကိဘက်နဲ့ထားမှာအဲ့ဒါအငြင်းနဲ့ short ဖြစ်တယ်နော်အဲ့ဒါကိုသတိထားကိုလက္ခဏာတစ်စီဝါကြပြင်တော့မယ်ဆိုရင်သမယိဘက်နဲ့ဒီကာလဘဝိသုစတို့စီးမြင်ရသမယိဘက်နဲ့ထားတော့မယ်ရေကုတ်ထားတာဘုဟုထားတာထားတော့မယ်ဆိုသူ့မှာတွဲဘက်ဝါကြရှိရမယ်တွဲဘက်အံတွဲဘက်ဝါကြဖြစ်နေတွဲဘက်ပုတ်ဖြစ်ရမယ်လက္ခဏာကိုပြင်လက္ခဏာဝန္တာကနှံ့ပြီးတော့ဝိဘက်ပါပြင်ရမယ်ဆိုတာလေးကိုသတိထားပေါ့နော်ခုဒီမှာတော့သူစပြီးတော့အလွယ်လုံးလိုက်တယ်ဘာနဲ့ပဲပြင်လိုက်တာလဲအန္တပစ္စည်းဒီအန္တပစ္စည်းကသာမန်ကတ္တအနတ်မဟုတ်တော့ဘူးဘာလဲဘာနဲ့ကိုရည်ညွန့်လဲလက္ခဏာအနတ်ကိုရည်ညွန့်တယ်ဒါကြောင့်နော်ရှေ့ကဝရံတော့ကြတော့ရိုးရိုးလက္ခဏာဝန္တာနောက်ကဘဏ္ဍနောက်ကြတော့ဝရံတော့ပြီကြတော့ဘာဖြစ်သွားပြီလဲနော်လက္ခဏာဆိုပြီးတော့လက္ခဏာနိုင်ဆက်ရောက်လေညာကံကတ္တမှတ်သားလက္ခဏာဝန္တာဘာမျိုးသွားတာနော်ဟုတ်ပြီလားအဲကြောင့်လက္ခဏာရုစီဝေါ်ကြရေးရေးလိုက်ပေါ့ခိနေနာခိညာဝရံတော့ခိနေနာခိညာဝရံတော့သစ္စံဝရံတော်ပြီခိနေနာခိညာဝရံတော်သစ္စံဝရံတော်ပြီသစ္စံဝရံတော်ပြီဝရံတော်ကိုမှတ်ထားမယ်ဝရံတော်သည်လက္ခဏာရုစီပုတ်ပဲအဲ့ဒီပုတ်မှန်ဖို့ရည်ကြည်တယ်သူနဲ့တွဲတဲ့ဗါလဲလက္ခဏာဝန္တာနဲ့အရာတူတဲ့အတွက်ကြောင့်သူဒီမှာရှေ့မှာလဲခိနေနာခိညာဝရံတော်ဆိုပြီးအရာတူတဲ့ဟာလှမ်းညွန်တယ်တကယ်လို့တော့သူကနောက်ကသမယိဘက်နဲ့ချိန်မယ်ဆိုရှေ့ဟာလဲလှမ်းချိန်ရမယ်နော်အရာလေးတိကဟိနေနာဟိနေဝရံတော်သစ္ဆံဝရံတော်ပြီဩမတိတုကာမတာယအတ္တတော်ထည့်ထည့်ရတယ်နော်ဩမတိတုကာမတာယအတ္တဝါစာယဝါစာပါစိတိယဩမတိတုကာမတာယအတ္တဝါစာယဝါစာပါစိတိယဒါလက္ခဏာလို့သိဝကြပထမအနည်းနဲ့ရေးနေတာ
လက္ခဏာတို့သိဝတ်ကြဥက္ကဋ္ဌိနာလည်းလောက်ပြီးတော့လုံးလိုက်ပေါ့နော်အဲ့မှာကျတော့အလိကံဗနတိလို့သုံးလိုက်တဲ့ကြောင့်ဗနတိကိုဘယ်လိုပြောင်းလဲဘယ်လိုအန္တပစိနေဆိုဘယ်လိုဖြစ်သွားမလဲဗနတော့ပြီးဒါပဲဟုတ်တယ်မလားကိန်းစားပြီးဝတ်ကြချိန်နေတာနော်ဥက္ကဋ္ဌိနာဟိနံဝရံတော့နော်အဘာကြီးပြောကြရင်ဘယ်နဲ့ဘယ်လိုချိန်နေပြီဆိုတာသတိထားအောင်နော်ဥက္ကဋ္ဌိနာဟိနံဝရံတော့ဥက္ကဋ္ဌိနာဟိနံဝရံတော့အလိကံဗနံတော့ပြီးဩကတိနာဟိညာဝရံတော့အလိကံဗနံတော့ပြီနောက်ကတော့ဒီလူပဲဘာပါဏာကိန်းစာပြီးထုတ်တော်အောင်ပဲဩမတိတုကာမတရားဣမိညာဝသေခါပရိနာပါစိတိယအပိစတိအလက္ခဏာရုစီဝလက္ခဏာရုစီစကားရလေးကိုမှတ်ထားပါလက္ခဏာစီကိုတော့အခုဒီမှာဗာနဲ့ချိန်နေရတယ်အန္တပစီနဲ့ချိန်နေရရောနီယောတနီအနာပစီနဲ့မချိမ့်မယ်ねဆိုတော့သမီးဘက်နဲ့ချိမ့်မယ်လက္ခဏာလက္ခဏာဝန္တာအနဲ့နဲ့လက္ခဏာအနဲ့ကိုဟောတယ်ကာလဘောဂဒုစာတုတ်ရဟောနိုင်တယ်သမီးဘက်နဲ့ချိမ့်မယ်ဒီမှာတော့ဝရတိလို့ဧကုံနဲ့ပြောတဲ့အတွက်ကြောင့်ဧကုံနဲ့ထားမယ်ဟုတ်ပြီလားနောက်ဧကုံနဲ့ထားမယ်နောက်ပြီးတော့လက္ခဏာချိမ့်ပြီဆိုရင်ဘာလဲဆန့်ပြီးချိမ့်ရမှာလဲလက္ခဏာဝန္တာနော်လက္ခဏာဆိုတဲ့ပုံမှာလှမ်းလာဆက်တဲ့ကတာသုံးဖို့ကံအရတူတာပေါ့အရတူတဲ့ဟာကိုကတော့ဟောကြမှာဆိုကတော့ဘုရားကံဟောကြမှာကံဟုတ်အဲ့တော့ဒီမှာအိနိနဟိနံဝရံတော်သစ္ဆံဝရတိဆိုဝရတိကိုတို့ကလက္ခဏာအနေနဲ့သမီးဘက်နဲ့ချိန်မယ်ဆိုရင်ဟောတော့ဟောဝရန္တိပြောဆိုလက်တော်နော်ဝရန္တိပြောဆိုလက်တော်ဆိုသူ့ရဲ့တွဲဘက်လက္ခဏာမှာကပြုလဲပြောတာပြုလဲဆိုတော့ရှေ့ကအိနိနဟိနံဝရံတော်ဟောတယ်မလားဝရံတော်ပြောဆိုသူဒါကြောင့်အဲ့ဒီနှစ်ခုလုံးကိုဝရန္တိဆိုပြောခြင်းအိနိနဟိနံဝရန္တိသစ္ဆံဝရန္တိအဘရောနီယောပေါ့ဒါကသမီးဘက်နဲ့ချိန်နေတာသမီးဘက်နဲ့ချိန်ရင်ဘောင်းလို့ဉာဏ်သတိထားတော့အဲဒီလက္ခဏာဝန္တာကြီးစံကြံနေခဲ့စံကြံနေရတဲ့ခိနေနာခိညာဝရန္တိသစ္ဆံဝရန္တိပိနော်ဝရန္တိပိပိလေးနဲ့ဆက်ထားတာကလက္ခဏာရုစီပုတ်နော်အဲဒီလက္ခဏာရုစီပုတ်ကပေါင်းသွားတာပဲနော်ခိနေနာခိညာဝရန္တိသစ္ဆံဝရန္တိပိခိနေနာခိညာဝရန္တိသစ္ဆံဝရန္တိပိနောက်ကတော့အတူတူပဲဗျာဩမတိတုကာမတာယအတ္တဝါစာဝါစာပါတိတိယဩမတိတုကာမတာယအတ္တဝါစာဝါစာပါတိတိယသူ့ရဲ့တွဲဘက်စကားရဲ့လေးတော့သတိထားပါဒီမှာကိန်းစာပြီးနဲ့လာလို့ပါဏာနဲ့ထားတယ်သူကအဲ့ဒီခုလုံးကိုနော်လက္ခဏာရုစီဝါကြရေးတော့မလုပ်ပြလိုက်လဲဖြုတ်ပြလိုက်တယ်နော်လက္ခဏာရုစီဝါကြရေးတော့ပါဏာကလည်းဖြုတ်တယ်ကိန်းစာပြီးလည်းဖြုတ်တယ်ဟုတ်တယ်မလားသောရကဘုကသူကရေးတော့ကိန်းစာပြီးနေရာမှာဗာနဲ့ပြန်ပြန်ချိန်ပြန်လဲနာနုနဲ့ချိန်ပြန်တယ်သူ့ရဲ့တွဲဘက်သင်္ကေတလေးတွေကိုတော့ထုတ်ပြရတယ်မလိုလားတဲ့အတွက်ကြောင့်ထုတ်ထားရတယ်ဆိုတာလေးတော့ပေါ့နော်ဥက္ကဋ္ဌိနာဟိညာဝရန္တိပေါ့ပြီနော်ဥက္ကဋ္ဌိနာဟိညာဝရန္တိအလိကံဘာဖြစ်မှာလဲဗနန္တိပိအလိကံဗနန္တိပိနော်ဗနန္တိပိကတဟောမန်ထင်ရှားအောင်ဗနန္တိပဲကောင်းပါတယ်နော်ဗနနေပိပါညာလည်းမရဘူးလားရပါတယ်ဟုတ်တယ်မလားဗနနေပြီဗနမာနေပြီမရဘူးလားရတယ်အဲ့ဒါတွေကိုတော့တွားပြီးတော့ဟာတို့ဘာလို့ကတော့အန္တဝါကူမှဘလို့တွေဖြစ်နေရလဲဆိုပြီးတော့စက်ပြီးတော့တွားပြီးရောလဲကတာဟောဖြစ်တယ်ကတာဟောနှမ်းကြည့်တယ်ကတာဟောထင်ရှားတယ်ရေးတယ်မှန်တယ်နော်ဥက္ကဋ္ဌိနာဟိညာဝရံတိဥက္ကဋ္ဌိနာဟိညာဝရံတိအလိကံဗနန္တိပြီအလိကံအလိကံအလိကံပါပဲဒီကနေ့အလိကံဗနန္တိပြီဩမတိတုကာမတာယဩမတိတုကာမတာယဣမိညာဝသိခာပရိနာပါစိတိယံအပိစ္စတိကိုယ့်အကိုလည်းအနယ်လေးပေးကြည့်ပေါ့လက္ခဏာလေးဒီပါကြာဟုတ်တယ်မလားဩကထေနနော်ဩကထေနဩကရဩကရပြတော်ဇာတိသတိသတိဖြင့်ဟိညာနေကြတယ်ဗာလဲနော်ပုဂ္ဂိုလ်သတိကိုဝရန္တိပြောဆိုဝရန္တိပြောဆိုသူဒီအလိကံနော်မှိုင်းသောစကားကိုချွင်းသောစကားကိုဗနန္တိပြီးပြောဆိုရရောက်ပါတော်လီဟုတ်ပြီလားနန္ဒီပြောဆိုရောက်ပါတော့ပြီရှေ့ကဝရန္ဒီပြောဆိုသူတီးလို့လက္ခဏာဝန္တအတန်ပေါင်းပြရမယ်နောက်ကဗနန္ဒီပြကြတော့ပြောဆိုရရောက်ပါတော့လीပြောဆိုပါတော့လीဟုတ်ပြီလားလက္ခဏာရုစီထင်ရှားအောင်ပြရတယ်ဒါမျိုးပဲစောစောကွာလဲကြောင်းနေတဲ့ဝရန္ဒီဝရန္ဒီပြဆိုလဲကြမ်းတယ်ဝရန္ဒီပြောဆိုသူတီးဝရန္ဒီပြပြောဆိုပါတော့လीဟုတ်ပြီလားပြောဆိုပါတော့လीဒါမျိုးနဲ့သွားတယ်ဆိုလဲတော့သတိထားပါတော့နော်ဩကရေနဟိညာဝရံတိအလိကံဗနန္တိပိဩမတိတုကာမတာယဥမိညာဝသိခာပရိနာပါစိတိယအပိစတိဒါပဲနော်
ဘယ်လိုပုဒ်စကားနာပုရိမေကြီးပါပါတယ်ဆိုတော့နာပုရိမေကြီးပါထဲ့ပေါ့ကွာဒါရှိတာသူကတော့အကြောင်းပြတစ်ခုပါနေတဲ့အတွက်ကြောင့်နော်လူလေးပဲထဲ့တာနော်ဘယ်လိုကွာညနောက်တော့လက္ခဏာလူစီဘောကြရေးဖို့နဲ့လက္ခဏာလူစီဘောကြနော်နှစ်နည်းပါပြီးသွားပြီနော်ဟုတ်ဤနေနာဤနာဝရံဤနေနာဤနာဝရံတော်သစ္စံဝရံတော်ဘီဩမတိပုက္ကမဒါယအတ္တဝါသယဝါသယပါသိတိယံဩဂတိနာဤနံဝရံတော်အလိကံဗဏ္ဏတော်ဘီဩမတိလူကမတာယာဣမိနာဝတိကပရိနာပါသိတိယံအဘိဇ္ဇတိအဘရောနယောဤနေနာဤနံဝရံတေသစ္စံဝရံတေဘီဩမတိလူကမတာယာအတ္တဝါသယဝါသယပါသိတိယံဩဂတိနာဤနံဝရံတေအလိကံဗဏ္ဏတေဘီဩမတိလူကမတာယာဣမိနာဝတိကပရိနာပါသိတိယံအဘိဇ္ဇတိဟုတ်ပြီနှစ်နည်းလုံးရပြီနော်ဆက်ဆိုကြည့်လိုက်ဣနာရိနဝရဏတော်သစ္စာဝရဏတော်ပြီဘောမတိယုကမတာယာဖိပန်နေနဲ့ပြန်လိုက်ပေါ့နော်။မောဟထကောတကြပုဒ်တော်နော်။နော်။အဲသောတကြပုဒ်တော်ဘောဆိုတော့ဟထကောစိနာဘုဒ္ဓတာတောဟထကောစိနာဘုဒ္ဓတာတကြပုဒ်ဒီရောနာမဟောတိလို့လောက်ထားတယ်။အဲ့ဒီတော့ဟောတိဟိုတို့ကတကယ်တော့ပြင်မယ်ဆိုရင်နော်ဒီအန္တပစ္စည်းနဲ့ပြင်ရမှာ။ဒါပေမဲ့ဒီညမှာပို့ပြီးတော့ထင်ရှားအောင်ဟောတိနဲ့အနက်တူတဲ့နော်လက္ခဏာမနာတို့မအန္တပစ္စည်းနဲ့ထင်ရှားတဲ့ခါနဲ့ပြင်လိုက်နော်ဟောဒီနဲ့အနေတူပဲဖြစ်ပါတော်လီတမနောဘီဟောတယ်ခလားတန်တော်ဘီမရဘူးလားရတယ်တမနောဘီဆိုရင်ပြီးတာပါပဲနော်အာတောဟာတကောနော်တောဟာတကောဇိနာဘုဒ္ဓတာအာတကြဘုဒ္ဓီရောတမနောဘီနော်တောဟာတကောသူဟာတကတိဇိနာဘုဒ္ဓတာဘုရားတော်ဖြစ်တော်ကြောင်းတကြဘုဒ္ဓီရောတကြဘုဒ္ဓီတကြဘုဒ္ဓီရောမြည်သည်တမနောဘီဖြစ်ပါတော်လီနော်တကြဘုဒ္ဓရောနာမသမနောပိတကြဘုဒ္ဓရောနာမသမနောပိပြီးတော့မှစောစောဟိပတ်ပြင်ထားတဲ့အတိုင်းပဲသွားတော့ဘုရားကာလီတကြကုလတော်အတိတိပုရိသအတိတိပုရိသသထာနံပပစီဒါနံအညတရဘာဝတော်အညတရဘာဝတော်အညတရဘာဝတော်တကြဘုဒ္ဓနာမဟောဒီနော်တကြဘုဒ္ဓနာမဟောတိတောရထဲလေရံထဲလေရံတောဟတကောဇိနာဘုဒ္ဓတာတကြဘုဒ္ဓယောနာမသမနောပိနော်တကြဘုဒ္ဓယောနာမသမနောပိဒီသမနောပိဒီဘာပဲလဲလက္ခဏာလို့စီနော်ဆိုတော့ဟောတိကိုထင်ရှားတဲ့လက္ခဏာအနဲ့ဟောတဲ့ပုံနဲ့ပြင်လိုက်တာအနဲ့အနေနဲ့လူလူပဲဟောတိဖြစ်တယ်ထွန်တေပြီဖြစ်ပါတော်လီလို့လုပ်မယ်ဆိုရင်တော့ဖြစ်နိုင်ပါတယ်အသုံးနည်းလို့ကြားလိုက်တာနော်ထွန်တေပြီလို့တန်တေပြီလို့လည်းလုပ်မယ်ဆိုရင်ဖြစ်နိုင်တယ်လို့တော့မှတ်ပါဒီမှာအသုံးရတဲ့နည်းနဲ့ပဲလုပ်လိုက်တယ်ဘာလဲလဲသမာနောဂီနော်သမာနောဂီဟုတ်ပြီလားသမာနောဂီဖြစ်ပါတော်လီပြီးတော့မှတို့စောစောပြောတဲ့ကိစ္စပြီးအကြောင်းတော့အိပ်ပဲပြင်ထားတဲ့အတိုင်းလေဘုရားကလေတကြကုလတော်အတိတိပုဒ္ဒတာတဟတနာပပ္ပစီတနာအညတရဘာဝတော်
ိနေတရဘာဝတောသကြဘုဒ္ဓနာမဟောတိနော်ဟောတိဖဲခြင်းလဲဒီမှာတော့ကိုဆောင်ဖဲကြမှာသကြဘုဒ္ဓနာမဆိုရင်လဲဖြစ်ပါတယ်နော်သကြဘုဒ္ဓနာမလို့ဆိုရင်လဲဖြစ်ပါတယ်လက္ခဏာဥတိဝကြအရေးမယ်ဆိုရင်လဲသဘောကတော့လက္ခဏာဆိုတာကလက္ခဏာအနက်ကိုခေါ်တယ်ပုံနော်အဲ့ဒီပုံတော်မှာမနစ်တချင်းနဲ့ကိုဟောတဲ့ပိဋိပတ်ပုံဇင်းကုပေါင်းထားတဲ့ပုံလေးပါရမယ်။လက္ခဏာနဲ့ကိုဟောတဲ့ဟာကမာနအန္တနဲ့လည်းဟောလို့ရတယ်။နောက်ပြီးတော့ပါလဲ။သမိဘက်နဲ့လည်းဟောလို့ရတယ်။ကာလပေါ်ဥစ္စာစီမံရသမိဘက်နဲ့ဟောမယ်ဆိုရင်တော့တွဲဘက်ဝကြတွေကိုသတိထားပါလက္ခဏာလက္ခဏာဝန္တာ။ဟုတ်ပြီလားနော်။ဒီမှာဆိုရင်နောက်ကဟာတွေမှာလက်ချက်လက်ချက်ဝန္တာတွေတို့အဆုံးမပြောသေးဘူး။တကယ်လို့ဒါတွေကိုကတ္တကံဒီဝါတွေချိန်မယ်ဆိုရင်ပို့ပြီးတော့နည်းနည်းလေးလက္ခဏာလက္ခဏာဝန္တာအဲဒီလက်ချက်လက်ချက်မှာသဘောလေးကိုပို့ပြီးတော့ဟောက်ပြီးဆိုမှဒီလိုကြတယ်မှာကတ္တကံချိန်ကြီးတွေပါရေပို့ပြီးတော့နည်းနည်းလေးခေါင်းစားတာပေါ့ရိုးကတ္တကံချိန်ကြီးရဲ့ချိန်ပြုံနေမှာကောလက္ခဏာလက္ခဏာဝန္တာပါတဲ့ပုံဒီမှာကတ္တကံတွေချိန်ပြီးဆိုရင်ဒီလက္ခဏာကိုချိန်လိုက်ပြီးလက္ခဏာကိုကတ္တကံနေပြီးတော့ကံနဲ့ချိန်လိုက်ပြီးဆိုရင်သူ့ရဲ့เนาะလက္ခဏာဝန္တာကလည်းဘာဖြစ်သွားမှာလဲကံပုတ်ဖြစ်သွားမှာဟုတ်တယ်မလားကံပုတ်ကိုနှံ့ကြည့်ပြီးတော့ချိန်ရတာဒါမျိုးတွေပေါ့เนาะအဲဒီလက္ခဏာလက္ခဏာဝန္တာထာဝန်ဌာနီတွေမှာလည်းဟိုယူဆတွေရှိကြတာပေါ့ခုလွယ်လွယ်သုံးကြတာကတော့ဘာမှမငင်းဖို့ရဘူးဆိုရင်တော့အလုံးလက္ခဏာရောလက္ခဏာဝန္တာရောလက်ချက်ရောလက်ချက်ဝန္တာရောသူကမာနအန္တရနေချိန်ရတယ်တချို့ကတော့အဲ့လိုမဟုတ်ဘူးလက္ခဏာနဲ့လက္ခဏာဝန္တာအထူးသဖြင့်လက္ခဏာနဲ့လက်ချက်ပေါ့ကွာလက္ခဏာဝန္တာလက်ချက်ဝန္တာတော့မတူဘူးလက္ခဏာနဲ့လက်ချက်မတူတော့ကိရိယာနှစ်ခုပါမှာပေါ့လက္ခဏာနဲ့လက်ချက်အရမတူဘူးဆိုရင်အရမတူတဲ့နေရာတွေမှာဆိုရင်တော့တဲ့သူကနော်ဒီလက္ခဏာပုဂ္ဂိုလ်သမိဘက်နဲ့ထားကြတယ်ဒါရေပုံရကိန်းပေါ့သမိဘက်နဲ့ထားကြတယ်ဟုတ်ပြီလားအေးလက္ခဏာနဲ့လက္ခဏာရတူနေတယ်ဆိုတော့သမိဘက်နဲ့ထားလဲရတယ်လို့မာနလည်းထားလဲမာနအန္တနဲ့လည်းထားတယ်ကိုထင်းရှောင်းလို့နော်လက္ခဏာနဲ့လက္ခဏာရမတူဘူးဆိုရင်ဘာနဲ့ထားလို့ပြောလိုက်မလဲသမိဘက်နဲ့ထားလက္ခဏာပုဂ္ဂိုလ်သမိလက္ခဏာဝန္တာကိုသမိဘက်နဲ့ထားလက္ခဏာနဲ့လက္ခဏာရတူနေတယ်ဆိုရင်ဟောလက္ခဏာနဲ့လက္ခဏာရတူနေတယ်ဆိုရင်နော်နှစ်ခုလုံးဒီလက္ခဏာပုတ်မှာဘာနဲ့ထားလိုက်မှာလဲမာနအန္တနဲ့ထားဆိုပြီးတော့အဲ့ဒီလိုတော့အကျဉ်းချင်းတော့ဒါမှတ်တာထားဖို့လိုတော့နှစ်ခုပဲရှိတာဟုတ်လက္ခဏာမှာနော်လက္ခဏာဝန္တလက္ခဏာလက္ခဏာဝန္တဟောကရိယာနှစ်ခုပဲကြည့်လိုက်လက္ခဏာနဲ့လက္ခဏာနော်လက္ခဏာနဲ့လက္ခဏာကိုတို့ဒီမှာပြင်ထားတယ်နော်အဲခီနေနာဝရန္တောခီနေနာခီနေဝရန္တောသစ္ဆံဝရန္တောဘီအမဒီတုကာမဒါယအတ္တဝါစာဝါစာဘာစိတိယံအပိစတိဘောကရိယာထဲမှာဆိုဟုတ်တယ်မလားအောက်မှာလည်းထည့်ထားတာပဲလေဥပဒေနာဟိညာဝရံတော်အလိကံပဏံတော်ဘီအမဒီတုကာမဒါယဥမိညာဝသိခာပရိနာဘာစိတိယံအပိစတိနော်အဲ့ဒီမှာတွေကြည့်ကြည့်လိုက်မယ်ဆိုရင်တကယ်တမ်းကြည့်ကြည့်လိုက်မယ်ဆိုရင်ဟောဒီမှာလက္ခဏာဝန္တာဖွဲ့မယ်ဆိုရင်ပဏံတော်ပိနော်နောက်ဆုံးဝကြမှာဆိုပဏံတော်ပိပဏံတော်ပိဒီဘာဖြစ်မှာလဲလက္ခဏာသူလာဆက်တဲ့ကတ္တာသူကကတ္တကိုဟောနေတယ်လက္ခဏာကကတ္တကိုဟောနေတယ်သူလာဆက်တဲ့ကတ္တသည်လက္ခဏာဝန္တာဟောနောက်ကသူချက်ကိုပြတဲ့လက္ခဏာနဲ့လက္ခဏာဝန္တာအပိစတိဒီပါလေလက္ခဏာဟုတ်တယ်မလားအပိစတိရဲ့ကတ္တကိုကြည့်အပိစတိပါသေးပါသင့်တယ်ဘယ်သူလဲဆိုတော့အပေါ်ကပါတယ်လက္ခဏာဝန္တာနဲ့သွားပြီးရမတူဘူးလားတူနေတယ်ဟုတ်တယ်မလားလက္ခဏာကရိယာနဲ့လက္ခဏာကရိယာအရာတူနေတယ်ကတ္တတူနေတယ်ဆိုရင်တော်တော်များများကတူနေတယ်ဆိုရင်မာနအန္တပစ္စည်းနဲ့ထားရကြတယ်တဲ့ဟုတ်ပြီလားတူးနေတယ်ဆိုပါလေမာနအာနာပစ္စည်းနဲ့ထားရကြတယ်တကယ်လို့မတူဘူးဆိုရင်လက္ခဏာကတရားလက္ခဏာကရိယာရဲ့ကတ္တကတစ်ခုလက္ခဏာကရိယာရဲ့ကတ္တကတစ်ခုနော်လက္ခဏာနဲ့လက္ခဏာမတူဘူးဆိုရင်တော့လက္ခဏာကိုဘာဥပ္ပနဲ့ထားမလဲသမိဥပ္ပနဲ့ထားမယ်လက္ခဏာကိုသမိဥပ္ပနဲ့ထားယူဆိုတာနဲ့မောင်တို့လက္ခဏာဝန္တာကိုလည်းသမိဥပ္ပနဲ့ချင်းရလက္ခဏာလက္ခဏာကတော့လက္ခဏာဝန္တာကတော့ချင်းတဲ့အထုလို့သလားမလို့ဘူးဆိုရင်အဲ့ဒီအကျဉ်းချင်းဘူးဒီဒရာဥရိတာလေးလည်းမှတ်ထားပါဦးခုကတော့ဘုသူရရအောင်အဲ့ဒီကြံပြင်းကိုမျက်ွယ်ပြုပြီးတော့ရတူတာမတူတာမလို့ခင်လက္ခဏာတို့သိဖို့ကြမှာမာနအန္တနဲ့လည်းဘယ်လိုချိန်လို့ရတယ်ဟုတ်ပြီလားသမိဘက်နဲ့လည်းဘယ်လိုချိန်လို့ရတယ်ဆိုပြီးတော့လောက်ထားတာပါเนาะခုတို့ဒီဆင်းတဲ့ဝကြလေးမှာကြတော့တကယ်လို့သမိဘက်နဲ့ချိန်မယ်ဆိုရင်သူကလက္ခဏာဝန္တာတွေကเนาะဟတ်တကောကိုလည်းပြင်လို့ရတယ်လို့တကြဘုဒ္ဓနာမကိုလည်းပြင်ရတယ်တကြဘုဒ္ဓနာမကသူပြုနေတာဖြစ်တဲ့လို့ကြောင့်ဝိတိသဘောဖြစ်နေတဲ့လို့ကြောင့်အရကောကိုပဲပြန်လိုက်ရင်ပြီးပြီနော်အာဟတကေဇိနာဗုဒ္ဓတာနော်ဟတကေဇိနာဗုဒ္ဓတာတတ္တပုတိယောနာမတမနေပြီနော်တမနေလို့သမီးဘက်နဲ့ကြောင်းမယ်တမနေဖြစ်ပါတော့လဲဘယ်သူဖြစ်တာလဲဆိုတော့ဟတကနော်မူရင်းဖြစ်တဲ့ဟတကကိုသွားထားတယ်ဒါကြောင့်ဟတကေလို့သမီးဘက်နဲ့ထားတယ်ဟ
ထထကေစိနာဗုဒ္ဓတာတကြပုတိယောနာမသမာနေပိနောက်ကတော့ဘောင်သူဘုရားကလေးတကြကုလတော်သီတိပုရိသတဟတနံအပပစီတာနံဣညတရဘာဝတော်တကြဗုဒ္ဓနာမဟောတိဒါဘာလို့ပဲနဲ့ချိန်တာလဲသမေယိဘက်နဲ့ချိန်တာလက္ခဏာတို့စီလို့နော်အဲ့ဒါလေးလေလက္ခဏာတို့စီနှမျိုးချိန်ပုံလေးလေတစ်ခါမှတ်ထားလိုက်ပေါ့ကွာပြီးတာပဲနော်ဟုတ်ပြီနော်ထထကေစိနာဗုဒ္ဓတာတကြပုတိယောနာမသမာနေပိနော်သမာနေပိတန်တေပိရတယ်နော်သမာနေပိဒါသမေယိဘက်နဲ့ဖြစ်သွားပြီသမာနေပိဘုရားကလေးတကြကုလတော်အတိတိပုရိသတဟတနံပပစီတနံပညာတရဘာဝတော်တကြဗုဒ္ဓနာမဟောတိနော်တကယ်လို့ဒါလည်းရတူးနေတဲ့အတွက်ကြောင့်အမှန်ကတော့မာနအန္တနဲ့ပဲကောင်းပါလေမှားဆုံးဖြစ်တဲ့အတွက်ကြောင့်တော့ဘုသူရရအောင်ဘာလို့ပြောရတာလဲဘောကသမေယိဘက်နဲ့ချိန်ကြတယ်လို့မှတ်ပါနော်အနောက်တိုင်းလောက်တော့ကွာသောဟတကောဇီနာဗုဒ္ဓတာတကြဗုဒ္ဓယောနာမသမာနောပိဘုရားကလေတကြကုလတော်အတိတိပုရိသသန္တနံပပစီတာနံအညရရဘာဝတော်တကြဗုဒ္ဓနာမဟောတိအဘရောနယောဟတကေဇီနာဗုဒ္ဓတာတကြဗုဒ္ဓယောနာမသမာနေပိဘုရားကလေတကြကုလတော်အတိတိပုရိသသန္တနံပပစီတာနံညာနာဘာဝတော်တကြဗုဒ္ဓနာမဟောတိဟုတ်ပြီလက္ခဏာလက္ခဏာတို့စီဝါကြချိန်တယ်ဆိုရင်ဒါလက္ခဏာတို့စီဝါကြချိန်တယ်ကိဉ္စပိဝါကြချိန်တယ်ဟုတ်ပြီလားနောက်သောရကဘောကသောကချိုချိန်တယ်သူမျက်စိရဲ့အတိုးများတာကတော့သောရကဘောကသောကဖြစ်တယ်ဒါကြောင့်သောရကဘောကသောကကိုယဉ်ထုတ်ကြည့်ထုတ်ကြည့်တော့မှနော်ကိဉ္စပိဝါကြဆိုတာလဲသောရကဘောကသောကကိုခြေခံထားတယ်ကိဉ္စပိဝါကြကသောရကဘောကနောက်ကပါဏထာပိဝါကြကပရိဟာရနဲ့ပရိဟာရကဘောကဒီဒီကပဲလက္ခဏာတို့စီဝါကြဆိုတာလဲအကိစ္စပိဝကြမှာပါတယ်ကိစ္စပိကရိယာကိုလက္ခဏာပုံပြင်တယ်ပြီးတော့ပိနိဘတ်ပုံတွဲတယ်ဟုတ်ပြီလားလက္ခဏာပုံပြင်တယ်မာနအန္တနဲ့ပြင်မလားဆိုတော့ဧကုဘုဟုတို့လိန်တို့ဝုတ်တို့ဒါတွေကတော့အကုန်စဉ်းစားရမယ်နော်နော်ဧကုဘုဟုတို့လိန်တွေဝုတ်တွေဒါတွေကတော့ကိုယ့်ကိုစဉ်းစားရမယ်နော်ထင်ထင်ရှားရှားဖြစ်ဖို့တော့လိုအပ်တယ်နော်ထင်ထင်ထင်လက္ခဏာနဲ့ကိုဟောနေတယ်ဆိုတာထင်ရှားတဲ့မာနတို့အန္တတို့နော်အထူးသဖြင့်အန္တကတော့ကိုကောင်းတဲ့ကတ္တဟောဆိုရင်နော်အဲကံဟောပါညာဆိုရင်တော့ကံဟောမှန်ထင်ရှားအောင်မာနတို့နဲ့တွဲလေဖြစ်ပါတယ်เนาะအဲ့လိုလို့လုပ်ရမယ်အဲဒီမာနအန္တနဲ့လက္ခဏာနဲ့လက်ချအရတူလေဆိုရင်မာနအန္တနဲ့ချိန်ဟုတ်ပြီလား topic center နဲ့တော့တရားစီးမြင်ရချိန်လို့ရတယ်လို့ဆိုပေမဲ့လည်းကောင်းတာကတော့မာနအန္တနဲ့ပဲကောင်းတယ်ဟုတ်ပြီလား topic ရဲ့မာအဲဒီလက္ခဏာနဲ့ဟောတယ်ဆိုတာတရားစီးမြင်ရပဲရှိတယ်အပုံနေတဲ့အတွက်ကြောင့်မာနအန္တနဲ့လည်းချိန်အရမတူဘူးဆိုရင်တော့ဘာနဲ့ချိန်မလဲသမေယိဘက်နဲ့တတ္တဝိဘက်နဲ့ချိန်သမေယိဘက်ဆိုရင်ဧကုတ်ကြီးဖြစ်နေတော့ဘုနဲ့လည်းချိန်လို့ရတယ်နော်တတ္တဝိဘက်နဲ့ချိန်အေးလက်တတ္တဝိဘက်နဲ့ကာလပါဝိသုသသုတ်စီမြန်ရတတ္တဝိဘက်နဲ့ချိန်နေဆိုရင်လက္ခဏာတွေမကောင်းသူ့ရဲ့တွဲဘက်ဘာလဲစဉ်းစားရမှာလဲလက္ခဏာဝန္တလည်းစဉ်းစားရမယ်ဆိုတာကအဲ့ဒါကိုမှတ်ထားပါဘောင်းတို့အဲ့လက္ခဏာနဲ့လက္ခဏာဝန္တဘောင်းတို့ကအဲ့တတ္တဝိဘက်နဲ့မချိန်မိဘူးတခုခုကျန်းနေခဲ့ပြီဆိုတော့အဲ့ဒီဝါကြပြတ်သွားပြီနော်ဒီဒီဟာတွေကြတော့သူကနည်းနည်းပြီးရင်ငါးမှတ်တော့အတန်းပေးတာအဲ့တခုလွဲရတယ်ဘောင်းတို့ငါးမှတ်ပြုတ်ပြီနော်အဲ့ဒါကသူကအငြင်းတန်းတတိထားမဲ့เนาะဒီ main ချက်တွေပဲဆိုတာကိုသဘောပေါက်ထားပါเนาะဒါဆိုရင်ဒီဝကြမှာလက္ခဏာတို့စီဝကြချိန်ညာတွေပြီးပြီးကိစ္စပြီးဝကြချိန်ညာတွေပြီးပြီးဒါနံပါတ်၄မှာအမင်းများတဲ့ဟာတွေပေါ့အမင်းများတာကတော့ဝကြခွဲပါပဲမောင်တို့ဝကြခွဲနေနေရတော့ရိုးစာချက်ထဲမှာလည်းပြောပြီးသားအကြောင်းပြလေးအနေနဲ့လည်းเนาะဒီနီးပြထဲမှာပါတဲ့ဟာလေးတွေကိုတစ်ခေါက်တစ်ခေါက်ဖတ်ထားပါလိလို့သဘောပေါက်သွားရင်မရဘူးလားအဲ့ဒါကိုရတဲ့အတိုင်းလေပါဠိလိုစီလေရတာပဲကိုဘဝကြီးသောရဏတံဘဝတော်ဟုတ်တယ်မလားကိုထာတံကိုထာတံဒရတဒသနာတော်ဓတိတ္တာဟာဓာတုတွေပေါ့နော်ဖတ်ကြည့်ဖြင့်နော်အဲ့ဒီဟာလေးကိုဘဝကိုဖတ်တာဒါဆိုနံပါတ်၄ပြီးရောပေါ့နော်နံပါတ်၅စီးမြင့်ရပြောတဲ့ရှိတာကပါလဲဆိုနံပါတ်၅မှာအမင်းများဆုံးကတော့ခွဲထားတဲ့ဝါကြတွေကိုပေါင်းခိုင်းတယ်နော်နော်အစိတ်အစိတ်ဝါကြတွေလည်းဝါကြနော်ဝါကြဆိုတာတော့နော်ဒီဧကချာတော့ဘာစီရောတိယဝါကြန်တက္ကရတော့အဲ့ဒီလိုကရိယာတွေအများကြီးပါနေတဲ့ဝါကြတွေကိုနော်ဝါကြအများကြီးကိုတဝါကြတဲ့ပေါင်းခိုင်းတယ်။အာတဝါကြတဲ့ရှိနေတဲ့ဟာတွေကိုဘာလို့ခိုင်းလဲ။ဝါကြအစိတ်စိတ်ခွဲခိုင်းတယ်။အဲ့ဒါအဓိကပဲ။ဟုတ်ပြီလား။အဲ့ဒီလိုအဓိကပဲ။အဲ့ဒီလိုသူကခွဲခိုင်းတယ်ပေါင်းခိုင်းတယ်ဆိုတော့တော်တော်များများတော့နော်သူကခွဲခိုင်းတာတွေမှာများတယ်။နော်။ထာဂရာရဲ့ဝါကြရေဝန်တွေကသူကတဝါကြတဲ့ဝါကြအရှိကြီးတွေရေးတာ။ဟုတ်တယ်မလား။ထာဂရာဝါကြမှာရှိကြီးတယ်ဝါကြအရှိကြီးတွေဒီခါလေးဖျားဟောလဲဝိသေသနာပုတ်တွေဂုံနေနေဆိုရင်နော်ဝါကြရှိရေမာသမယတို့စမှာဆိုရင်ကြည့်ကြည့်ပါဝါကြရှိ
ဧကံသမယဘဝတကေသူပြောတဲ့ဒီကပိလဝတ္ထုတေမဟာဝဏိမာတာဗုဒ္ဓံတတေမေသမတေဝိကုတေဟိသဗေဝရံတေဟိပြောဒသဣဇလောကတတုဒီဝတာယေဝနသန္တိပတိတာဟွန်တိဒီတစ်ချက်ထည့်တယ်ကောပဲဆာမဏေ၄ချောင်းလောက်ရောက်သွားတာနော်ဒါတော်ကြတယ်ပဲဟုတ်တယ်မလားတော်ကြမှာကြတယ်ပဲပါဠိတော်ဟောစနစ်တို့ထုသမေသာဂရာယေစနစ်တို့ကဟောချရှိသည်ရေးတာအဲ့ဒါကိုကိုကဘာလို့ခိုင်းတာလဲပုစကကခွဲခိုင်းတယ်နော်အဝါယဝဝကြဝကြဆစ်ဆိတ်ခွဲပြပါဒါမျိုးလည်းပြီးတတ်တယ်အဲ့ဒါခါလေဝကြဆစ်ဆိတ်တွေခွဲတာပြီဆိုရင်လည်းပေါင်းခိုင်းတယ်ဘလို့ဝဲဖြစ်ဖြစ်ကိုကစီမင်းနေနဲ့ဖတ်တာကိုခွဲခိုင်းပြီဆိုတော့ကသူကပေါင်းထားလို့ပဲပေါင်းထားတယ်ဆိုတော့သမုတ်ဆေရတံပိန်ဒနာပဲသမုတ်စီပေါင်းထားတယ်နော်ဘာတွေပေါင်းထားတာလဲကိရိယာတွေပေါင်းထားတာဖြစ်ရင်ဖြစ်မယ်နာပုတ်တွေပေါင်းထားတာဖြစ်ရင်ဖြစ်မယ်ဟုတ်တယ်မလားအဲ့ဒီပေါင်းထားတာတွေကိုသူကဘာလို့လဲမှာလဲလိုက်ပြီးတော့နော်နာပုတ်တွေကိုလိုက်ပြီးတော့ခွဲမယ်ဟုတ်တယ်မလားအာဘေကုသာသာမဏိရောစဟောဂိသတိအာဂိသန္တိဘောဘုရားနဲ့ဆိုထားပါတော့အော်ဒီမှာဘေကုသာသံနေရောစဆိုပြီးတော့ယဟန်နဲ့သံနေကိုပေါင်းထားတာနဘုတ်နှစ်ခုဟုတ်တယ်မလားအဲ့ကျတော့သူ့ကိုခွဲလာမယ်ဘေကုနော်ဘေကုခေစတိဒီကုန်းနဲ့ဖြစ်သွားပြီသံနေရောခေစတိဟောဒါမျိုးသွားတာနော်ဟောအဲ့ဒါကနဘုတ်နှစ်ခုကိုပေါင်းပြီးတော့တဝကြတဲ့လှုပ်ထားတာဒါကိုသူကခွဲလိုက်တယ်နော်ကိုကခွဲခိုင်းပြီဆိုရင်ဘာတွေပေါင်းထားတယ်လဲဆိုတာကိုသိဖို့လိုတယ်ဟုတ်ပြီလားဘာတွေပေါင်းထားတယ်လဲနဘုတ်တွေပေါင်းထားသလားနဘုတ်မှာလဲခုလိုနာမလာဘပုတ်တွေလဲပေါင်းထားရှိသလိုခြားတစ်ခါလေးကြတော့နော်ဟိနေကိုပေါင်းထားတယ်နိယမနဲ့အာနိယမပေါင်းထားတယ်စသဖြင့်တို့ဝကြရှုတော်အကြည့်လေဒါမျိုးတွေမရှိဘူးလားရှိတယ်ဟုတ်တယ်မလားဝကြရှုတော်အနေပြီးနိယမအာနိယမရတဲ့ဝကြတွေပေါင်းထားတယ်ဆိုရင်နိယမအာနိယမရတဲ့ဝကြဆိုရင်နှစ်ဝကြခွဲလိုက်လို့မရဘူးလားရတယ်ဟိနေကိုနော်တခါလဲနှစ်ဝကြခွဲလိုက်လို့မရဘူးလားရတယ်သူကဟိဘက်နဲ့ပြတယ်သူကအဲ့ဒီဟိဘက်ကိုကရိယာအနေနဲ့ပြင်ပြီးတော့ဟောနှစ်ဝကြခွဲတယ်စသဖြင့်ပေါ့နော်အဲ့ဒီလိုခွဲရဖို့သူကဘုဒ္ဓရရှိဖို့လိုအပ်တယ်ဥပမာနဲ့ဥပမေယသူကပေါင်းထားတယ်နော်အဲ့ဒါမှာဗာလိပုတ်တော်အဂတကိနီရောနော်အဲ့ဒါမှာမောကလနဝိယနော်အဲ့ဒါကိုပြောဖဲလိုက်အောင်မယ်အဲ့ဒါမှာမောကလနဥမာကိုတဝကြခွဲလိုက်မပြီးဘူးလားပြီးတယ်ဒီဝကြခွဲတာပေါင်းတာတွေကအရင်ကြီးပြဿနာမဟုတ်ဘူးနော်မခက်ဘူးသူပေးထားတဲ့ဝကြလေးကိုကိုကနည်းနည်းလေးကြည့်ရဖို့ပဲရည်ကြည့်တယ်နော်ဟောအဲ့ဒီလိုနော်ဒီနံပုတ်တွေကိုပေါင်းထားရှိသလိုကရိယာတွေပေါင်းထားလဲရှိတာပဲဘေကုသသာမဏေရောစခေစတိစဘုံစတိစဟောကိစ္စတိစာဘုံစံတိစာပေါ့နော်ယဟန်ဒီလကောင်သာမဏေဒီလကောင်သွားလဲသွားတယ်သွားပြီးတော့ဗာလဲသားလဲသားတယ်နော်အဲ့ဒါဆိုလေးဝကြသွားခွဲလို့ရတာပဲနော်ဟာဘိက္ခုကိစ္စတိဘိက္ခုဘုံစတိသာမဏေရောကိစ္စတိသာမဏေရောဘုံစတိစသည်ဖြင့်ပေါ့နော်အဲ့ဒီလိုမျိုးတွေနော်သူဘာတွေပေါင်းထားတယ်လဲကရိယာတွေပေါင်းထားတယ်ဆိုကရိယာတွေခွဲချလိုက်ကရိယာကလည်းကိကရိယာအာရှကရိယာမရှိဘူးလားရှိတယ်သွားပြီးစန္ဒနဲ့လာတဲ့မှန်သမျှဒီကြာကရိယာပြင်လို့ရတယ်ဟုတ်တယ်မလားကရိယာပြင်လို့ရတယ်ဆိုတော့ဝကြတွေအမျိုးမျိုးဖြစ်မသွားဘူးလားဖြစ်သွားတယ်။သွားပြီးစင်တာရေမဟုတ်တခါတလေကြတော့နော်ကရိယာသဘောဆောင်တယ်ပြုလုပ်ချင်းလို့နော်စတဲ့အမူအရာကရိယာသဘောဆောင်တယ်နော်ဒီနံပုတ်တွေကိုလည်းကရိယာအနေနဲ့ချိန်မယ်ဆိုရင်လည်းချိန်လို့ရတာ။ဒါကြောင့်ဝကြခွဲတယ်ဆိုတာကပေါင်းထားတဲ့ဝကြတွေကိုခွဲခိုင်းတယ်ဆိုတာအထူးမဟုတ်ဘူး။နော်ဒီခွဲထားတဲ့ဝကြတွေပေါင်းခိုင်းတာတော့ပုံတော်လွယ်သွားသေးတယ်နော်ကိုယ်တော်လည်းသားတွေကိုယ့်အကူဘလို့ဆက်မလဲဟိတ်ပုတ်နေနဲ့ဆက်မလို့ဟိတ်ပုတ်ပြန်ဟုတ်တယ်မလားနံပုတ်နေနဲ့ဆက်မလို့နံပုတ်သူ့အကူနံပုတ်လေးတွေလိုက်ပြီးတော့ချိန်သွားဟောကရိယာပုတ်တွေကိုလိုက်ပြီးတော့ဆက်ချင်တယ်ဆိုကရိယာပုတ်တွေကိုဘာချိန်လိုက်မလဲဘာဖြစ်စင်တာစသည်ချိန်နော်ဘွန်တော်ဤဒီဘုန်းကြီးဥပ္ပယလင်္ကာရရဲ့ဒီဒီပြတာမာလိပါတကူလမ်းညွန်နေမှာလဲအဲ့ဒါလေးလည်းဖတ်ထားပေါ့နော်အထူးတော့မခက်ဘူးတို့ကြုံရင်တော့ဒီတိုင်းပြောပါမှာပေါ့နော်သူဒီမှာဆိုရင်ဒီဝကြမှာဆိုတော့တူတူလေးပါလာပဲရှိတာဘုရားကလည်းကြီးတာတကြကုလောက်တော့ဒီဒီကုသီတာသဟတန်ဒီပပစ်စိဘူးဒီဝကြလေးပဲတည်းရှိတာပါလေအဲ့ဒါကိုသူကခွဲမယ်ဆိုရင်ဟုတ်တယ်မလားနော်အာဘုရားကလေးကိတာတတ္တကုလတော်ဒီဒီပုရိသသဟတာနိပပစေင်သူနော်အဲ့ဒါကိုခွဲမယ်ဆိုရင်ဘုရားကလေးကိတာတတ္တကုလတော်နော်တတ္တကုလတော်ထဲပါနေလေထဲရနေကမိတ်တော်ဟဲ့ရဟုတ်တယ်မလားနော်အဲနေကမိတ်တော်ထွက်ရဆိုတော့အဲ့ဒါလေးကိုသူကကရိယာနဲ့ပြန်လာအောင်မယ်အာဘုရားကလေးတတ္တကုလတော်နေကမန္တိဘုဟုနဲ့ပေါ့နောက်မှသွားမှာ8000ဆိုတော့နေကမန္တိဘုဟုနဲ့နေကမိတ်တော်နော်ဒီဒီကုဒိတာသာသာနေပါလေဘဘိစိန်သူဒါတော့အလွယ်ကသွားပြစင်တာကိုကြည့်ပြီးတော့မလုပ်တာလေခွဲတာနော်သာမွေးတွေမှာတော့ဒါမျိုးတွေတော့သိပြီးတော့မေးတော့ဘူးသူကတော်တော်များခွဲခိုင်းမျိုးဆိုသွားပြစင်တာလို့မာနအန္တပစ္စည်းတွေလို့ဒါမျိုးတွေနဲ့လာတဲ့ခါတွေမှာသူနှစ်ဝက်ကြသုံးဝက်ကြလို့ထင်ရှားတဲ့ခါမျိုးတွေမှာမေးတတ်တယ်ဟုတ်ပြီလားအဲ့ဒီလိုမျိုးတွေမေးတတ်တယ်နော်ဘောနုဒါဂရာလေးဆိုရင်နော်အော်သာမဏေလေးပေါ့သုံးပေါ့နော်သုံးအောင်သုံးပိုက်မှာသုံးချောင်းမြောက်မှာနော်အဲ့မှာကြည့်ကြည့်လိုက်ယောပနာသာမဏေရေနာ
အပိပဏ္ဏေမရှံဥပိ္ပဇာယံပတ္တိထာတိဘုရောကိလေကုရုမာနောတဝဥပိ္ပဇာယောဓာတုတရကံရောစေတော်ဝါကတောဘုဇ္ဇတိတိဟောဓာတ်တစ်ချက်နော်သင်္ဂလသတ္တံဝါသုတ်တော်ဝါကတ္တယံပန္တိတတော်တိဘုရောမာတုယတိယာနေနာကိသန္တိယံနောက်ကတ္တမီလက္ခဆကံဥဒရဏန္တယံတတော်တိဝါဧဝံနေဝတဝါနရဝါဣညာပနတိဟောဒီဒီမှာဆိုရင်သူအလုံးကိုပေါင်းထားတာဟုတ်တယ်မလားဘုရားကောင်းကြီးအဲ့လိုမျိုးတွေကိုလိုက်ပြီးခွဲမယ်ဆိုရင်ဟောနော်ဒီမှာအာဂရနဲ့အာဂရဝန္တာဒါကတော့ဒီမှာထင်ရှားတယ်ယောပနာသမဏေရိနာသတိကအာဂရဝန္တာအပိပန်းနေမရှံဥပ္ပဇံပတ္တိတာဘာဖြစ်မှာလဲအာဂရဝကျဒါကတော့သူ့အတူတရိယာနဲ့ရှိနေတာဖြစ်တဲ့တောင်ခွဲလို့လည်းရတယ်နော်ဒီမှာကျတော့ထပ်ပြီးတော့ခွဲခြင်းလဲဆိုဘာဆက်ပြီးတော့ခွဲမလဲဆိုယောပနာသမဏေရိနာအပိပန်းနေမရှံဥပ္ပဇံပတ္တိတာဒီဟုတ်တော့ဟုတ်တော့ကိုတရိယာအနေနဲ့ထားလို့မရဘူးလားရတယ်ဟုတ်တယ်ခလားဟုတ်တော့ပြောဆိုရသည်ဆိုတော့နော်ရှိကဘာသူပြောတာလဲဆိုရောကျင်သူဒီဟုတ်တယ်အကျင်ယဟန်ဆိုတော့ဟုတ်တော့ဆိုတော့နော်ဘယ်လိုလုပ်လိုက်မလဲယောယောဘနာသမဏေရိနာယောဘနာသမဏေရိနာအပိပန်းနေမရှံဥပိ္ပဇာယံပတိထာတိဘုဆတိနော်ဘုဆတိနော်ဟောပြီးတော့မှဆက်ပုတ်အနေနဲ့ထည့်လိုက်မယ်ဘုသမာနောဟုတ်တော့ပေါ့နော်ဘုဆတိပြီးတော့မှဆက်ပုတ်အနေနဲ့ထည့်လိုက်ရင်ဆက်ဒီညာတိုင်းဆိုတော့ဟုတ်တော့ကေလိကုရုမာနောเนาะကေလိကုရုမာနောကိုလည်းเนาะကေလိကရောတိเนาะကေလိကရောတိကေလိပြည့်ရမှုကိုကြောင်းလောက်မှုကိုကရောတိပြုတယ်เนาะဟောပြုတဲ့အခါမှာဘယ်လိုပြုတာလဲဆိုတော့တဝဥပ္ပစာယောဓာတုတရကံယောစိတဝကတောဘောဟိတတိတိเนาะဟောတဝဥပ္ပစာယောဓာတုတရံယောစိတဝကတောဘောဟိတတိတိကေလိကရောတိပြည့်ရမှုကိုပါလဲပြုတယ်အဲ့ဒီလိုလည်းမရဘူးလားရတယ်ဒါအာဂရဝကြရီမှာမခွဲသေးဘူးเนาะအာဂရဝန္တလည်းဝကြရီမှာပဲမလုပ်နိုင်လေဖိုက်ခွဲနေတာဟုတ်တယ်မလားဟောအဲ့လိုမျိုးတွေရတယ်ဟောတာမဏေကဟာတပည့်တော်ဥပိ္ပဇေဆရာကိုမမြင်ဘူးလားလို့မေးအပ်တယ်เนาะအဲ့ဒီလိုမေးတဲ့အခါမှာတဲ့เนาะဟောမင်းဆရာကတော့ဗာလဲဓာတုတက္ကတာထင်းလေးကြီးကိုစီးပြီးတော့သွားတာဖြစ်လိမ့်မယ်လို့တည့်ရမှုကိုပြုတယ်ဟောဒါမျိုးတွေပေါ့เนาะတဒကံကရိယာတော့ကိုယ့်အကူကြည့်ပြီးတော့ဒီနေဝုတ်ဒီကံနေထင်ရှားအောင်တော့ကိုယ့်အကူကတော့လုပ်ရမှာလေ။တတိထားပြီးတော့ရေးရမယ်။ဒါမျိုးလေးတွေပေါ့နော်။သင်္ဂလာတတ္တံတုတ်တော်ဟာအဲ့ဒါလေသူကကရိယာတစ်ခုဖြန်းနေတယ်ဆိုတော့သင်္ဂလာတတ္တံသုနာတိ။ဟော။နောက်သင်္ဂလာတတ္တံရေခွေးဆံကိုရေခွေးရဲ့အော်ဆံကိုသုနာတိကြားတယ်။ပြီးတော့မှဆက်ပုတ်ထပ်ထည့်ရမယ်တုတ်တော်ဟာကြားပြီး၍နော်။အာကတ္တယံဗန္ဒီတတော်တိဟုတ်တော့နော်။ဟောကတ္တယံဗန္ဒီတတော်တိဟုတ်တော့နော်။ဒါမျိုးတွေကတော့ဟုတ်တော့တော့ဝကြရောခေါ်ရမှာဖြစ်တယ်လို့တကယ်ကရိယာနဲ့ပြင်တော့ကတ္တဝေါနဲ့ပြင်တော့ဘူကောင်းတယ်နော်။အာကတ္တံပန္နေတတောတိဝရတိနော်ဘုသူတန်လဲလို့ဝရတိပြောဆိုတယ်မေးတယ်ပေါ့နော်။အကတ္တကရိယာနဲ့ချမယ်ဆိုရင်တဝကြခွဲလိုက်မယ်ဆိုသူကကတ္တရဲ့မှာသဘောသဘောဝကြ။ကတ္တံပန်ကတ္တံပန္နေတတောတိဝရတိဟောပြောမှဝုတ်တော့ဝရမာနောအဲ့ဒီလိုဆိုရတော့မာတုယတေယာနေနာကိသန္တိယံကတ္တမေလက်ကစက္ကံဥဒရဏံအယံတတောတိဟာလဲဝရတိနော်ဟုတ်ပြီလားအဲ့ဒီလိုမျိုးတွေပေါ့နော်အဲဒီဟွာရီမာဆိုရင် topic center topic center နဲ့လာတယ်ဆိုရင် topic center ကိုကရိယာနဲ့ပြင်ကိရိယာနဲ့ပြင်တဲ့အခါမှာ topic C မှာကြတော့လိန်နေဟုတ်ပြီမထင်ရှားဘူးနော်ကရိယာပြင်လိုက်ပြီဆိုရင်တော့ဟုတ်သတိထားဟုတ်ပြီလားကရိယာအချက်ကရိယာဖြစ်တဲ့အတွက်ကြောင့်လိန်တော့မလိုအပ်ဘူးဘာတော့သတိထားမှာလဲဟုတ်ကိုထင်သတိထားမှာ topic center မှာတော့ဟုတ်ရှိသလားရှိဘူးနော်သူကသူပြည့်ပြည့်ဆိုရင်သူကဇက်ကိုငဲ့ပြီးထားတာဆိုတော့ဒါပဲကတ္တဝါပြည့်ပြည့်ပဲဟုတ်ပြီလားနော်ကိုအဲ့ကတ္တဝါကိုနော်ကရိယာနဲ့ပြင်တော့မယ်ဆိုကရောတိပြင်ရမှာလားကရွန်တိပြင်ရမှာလားဆိုတော့ကတ္တဝါဘာလဲကြည့်အောင်ဘာလို့ရမှာလဲစမ်းကြည့်အောင်တောပိဆန္ဒပုတ်တွေကိုကရိယာပြင်ရင်ဘုဒ္ဓတိထားဟုတ်ပြီလားအဲအဲ့လိုပြင်ပြီးတာနဲ့စက်ပုတ်အနေနဲ့နောက်ဝကြအနေနဲ့ကျတော့တောပိဆန္ဒပြန်ဆက်အောင်မဆက်ဖဲနဲ့ဆိုရင်အရိဘယ်ကမစီလျော်ဘူးပြတ်သွားတယ်ဒါကြောင့်ငူရင်တောပိဆန္ဒကိုပြန်ပြီးတော့ဆက်နောက်ကဝကြမှာပြန်ဆက်ဟုတ်ပြီလားအဲ့လိုမျိုးတွေရှိတယ်ဆိုတော့မှတ်ထားပါတော့မောင်တို့လည်းကြာဖတ်တာကတ္တရကိစ္စဒီဟောကြခွဲဖို့စိတ်ဖို့ဒီအထုခတ်တာဘာမှမရှိဘူးသူကတောပိဆန္ဒဗုဒ္ဓချင်းသွားတယ်တခါတလေနာမလာဘဟိတိချင်းတယ်တခါတလေကျတော့အဲ့လိုဒီနာမဗုဒ္ဓကိုချင်းတယ်နော်တခါကျတော့စာခြင်းစတဲ့ကိရိယာတွေကိုချင်းတယ်ဆိုပြီးချင်းဖို့ချင်းကြီးတွေမျိုးစုံရှိပါတယ်ဘာမှအထုခတ်တာမဟုတ်ဘူးဒါနမငါးနဲ့ပတ်သက်ပြီးတော့ဟောကြခွဲတာစိတ်ကြကျုံကျုံတို့ပြောသွားရင်တော့အထုခတ်ပါအောင်နော်ဒီနမငါးပြီးတော့ဟောနောက်နေ့မှနောက်ဆက်ဆက်အဲ့ဒါဆိုတော့ဘယ်တော့ပေါ်မအောင်နည်းနည်းတော့ခေါင်းမရှိဘူး။ဘာကြည့်ပြီးမှရအောင်ခေါင်း။ဟောရတဲ့သလုံးရရောက်ပါတယ်။သလုံးစရိတ်တော့ပေးမှာနော်။ညာလိုက်ပါ။
လာပြီးတော့နှိမ့်ရမှာပေါ့ကွာနော်ကြည့်ရအောင်